โอเคအားလုံးမင်္ဂလာပါကျွန်တော်တို့ဟိုတစ်ပတ်က200ထိပြီးသားပြီပေါ့နော်โอเคပါဒီတစ်ပတ်ကျွန်တော်200နဲ့တစ်ခါနေစပြီးတော့ပါချစ်ချအောင်โอเคဟုတ်ပြီအဲ့ဒါကျွန်တော်200နဲ့တစ်ကိုချစ်ချအောင်နော်ဟုတ်ပါပြောရလဲဝင်းချနာရိုးတဲ့အဆင်ပြေပါသလားတဲ့မာနီအဖဖူရောရိုးဩမာနီတော့အများကြီးအဖဖူရောရိုးဆိုတာပါလဲတော့နာကျင်နေတဲ့ပုံပေါ်ပါတယ်တဲ့နော်အာဒီမှာအကူတို့မြင်ရတဲ့ဖူရီတာဒီဘတ်တဲ့ပုံပေါ်တဲ့ quality ဘတ်ပဲသုံးရပါနော်အဖပူရောရိုးနာကျင်နေတဲ့ပုံပေါ်ပါတယ်တဲ့ကွက်လက်ရဲ့ဂိုလျော့ဆော့ရိုးတဲ့ကွက်လက်မှာဆွဲညင်နေတဲ့ဆက်ကလို့ပါရောတူရောတူအပူကလည်းပဲနားကိုထွက်ပေါ်လာရှင်းပြောရင်ကိုကလည်းပဲပူပြီးတော့တဲ့မုတ်တူနော်မုတ်တူတဲ့နော်အဲလဲဆိုလေဘင်းကလည်းပဲတဲ့အဖရိုးနာကျင်ပါတယ်တဲ့အဲ့တော့ကိုတော့ဘာဖြစ်တော့နံပါတ်1ကရက်ဖြစ်မယ်နံပါတ်2ကဘြောင်းပေါ့နံပါတ်3ကဂီချင်းချောင်းဆိုးတာဟောဒီမှာနံပါတ်4ကဂန်ကီအဲ့လေတော့ဒါမင်းကြီးဒီကျွန်တော်ပါလဲအေးမီချင်းဆိုတဲ့အဓိပ္ပာယ်ပြောပါတော့အေးမီနော်အဲ့တော့ကျွန်တော်မီနီမှာလဲ check ခဲ့ကြည့်တယ်ဂမ်ကြီးရဲ့ခေါ်လီတာဒီအေးမီဒီဆိုတဲ့အဓိပ္ပာယ်ဖြစ်တာဖြစ်တဲ့အတွက်သူရဲ့နောက်မှာခေါ်လီတာလဲပါနေတာဖြစ်တဲ့အတွက်ကျွန်တော်အဖြေနံပါတ်4ကိုပဲယူပါမယ်နော်မှာတော့ပါလဲကိုလဲပူနေတယ်လေဘင်းလဲနာနေတယ်ဆိုရင်ကျွန်တော်ဒီကင်းပါလဲတော့ kitchen ဆိုတော့ကျွန်တော်ပါလဲတော့ချောင်းဆိုးချင်းကိုတွားပြီးတော့ယူလို့မရပါဘူးအဖြေကနံပါတ်4ကိုပဲယူပါရအောင်နော်โอเคโอเคပါအဲ့ဒါဆိုကျွန်တော်အဖြေကနံပါတ်4ပါဗျာเออพี่นิดตองญาณนี่ก็ถัดไปแล้วตัวจริงๆอ๋อจอนุจอนุจอนก็เหรอกูช้องไงซอเป็นมาเลยซอกูช้องมาเลยฮังกูมารุฮังกูฮังกูมารุโคเรียภาษาสกาโกเลยซออยู่เลล่าเก็บไปเลยเนาะเนาะอีรอโกเหรอตะลาบ้านก็นี่ซะพี่แล้วเดยูวอกาจีเด6ลาบ้านดีเดยูเคว่าอ๋อจ่าตาพี่เนาะจอนตะลาบ้านก็นี่พี่แล้ว6ลาดีเดเนาะကွက်လက်ထုံအန်းနဲ့ကွက်လက်ထုံအန်းနဲ့ဘယ်လိုဆော်ရုပ်လေးလာခဲ့ပါလေတဲ့အဲ့တော့ကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်အဖြစ်က wall ကိုလည်းတုံးလို့မရဘူးညွန်းကိုလည်းတုံးလို့မရဘူး gate wall ကိုလည်းတုံးလို့မရဘူးရှီကန်ကြာချင်းနော်ကြာ sorry sorry ဗျာဒီမှာမှတ်သားရနော်ကျွန်တော် gate wall ကိုပဲတုံးမရအောင်ဘာကြောင့်လဲဆိုတော့တလာပိုင်းကနေပြီးတော့6လပိုင်းဒီဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ကြာချင်းက UK wall ပဲဖြစ်မှာပေါ့နော် UK wall ပါကျွန်တော်အဲ့တော့ဘာဖြစ်မလဲဆိုလို့ရှိရင်အဖြစ်ကနံပါတ်3ပဲဖြစ်ပါလိမ့်မယ်ကြာချင်းယူကိုပြောလို့ရှိရင်ကျွန်တော်သတိထားပါចောင်းသားအများစုကဒီမှာ wall ကိုလာပြီးတော့ရွေးကြပါတယ်ဟုတ်ပါဘူးတလပိုင်းကနေ6လပိုင်းအထိကြာချင်းကိုပြောတာဖြစ်တဲ့ကျွန်တော်ကလည်းလာကြာချင်းကိုပြောချင်တော့ gate wall နဲ့ပဲသုံးပါမယ်เนาะအချိန်တစ်နာရီနာနာရီရဲ့ကြာချင်းကိုသုံးချင်တော့ကျွန်တော်ဒီလိုရှိကန်နဲ့ပဲသုံးပါမယ်เนาะအဲ့တော့ကျွန်တော်အဖြေကနံပါတ်3ပဲဖြစ်ပါလိမ့်မယ် gate ဟုတ်ပြီနောက်တစ်ပုတ်ထပ်ပြီးတော့ကြောကြည့်ကြအောင်နောက်တစ်ပုတ်ကတော့ကျွန်တော်တို့ကဘာဖြစ်မလဲဆိုရင်ဂျန်နန်ကျွန်တော်ကတော့အော့ဂျယ်မနိအော့ဂျယ်မနိကရှီချန်ငယ်တဲ့ဘာလဲဆိုဈေးမှာဈေးကိုဂတ်ဆော့ကိုတွားခဲ့ပါတယ်ဂတ်ဆော့ကိုတဲ့ဈေးကိုတွားခဲ့ပါတယ်တဲ့ကွက်လက်အဲဆော့ကွက်လက်မှာတဲ့ဂွာရီတို့တီတီကိုတဲ့ဆဆော့ကိုဝယ်ခဲ့ပါတယ်ဆဆော့ကိုဝယ်ခဲ့ပါတယ်တဲ့အဲ့တော့ကျွန်တော်အဖြေကဘာဖြစ်မလဲဆိုရင်ကျွန်တော်ကတော့မနိကဈေးကိုတွားခဲ့ပါတယ်ကွက်လက်မှာတီတီကိုဝယ်ခဲ့ပါတယ်ဟုတ်ပြီကျွန်တော်ဒီမှာဒီသတိထားပါယောဂီဆိုတဲ့နေရာ၊ဂေါကီဆိုတာအဲ့နေရာ၊ဟိုနေရာ၊အော်ဒီဆိုရင်ဘယ်နေရာ၊ယောဂီဆိုတော့ဟိုးကနေရာ။ကိုရက်ပြောတဲ့သူနဲ့နှစ်ယောက်စလုံးအဝေးမှာရှိနေတော့ကျွန်တော်ယောဂီကိုသုံးမယ်။နှစ်ယောက်စလုံးအနီးနားမှာရှိတယ်ဆိုတော့ကျွန်တော်ယောဂီကိုသုံးမယ်။နှစ်ယောက်စလုံးနဲ့မလက်မကန့်မှာရှိနေမှာဆိုရင်တော့ဂေါကီအဲ့နေရာ၊ဟိုနေရာပေါ့နော်။အဲကြောင့်ကျွန်တော်တို့ကအဖြေကနံပါတ်1ပဲဖြစ်ပါတော့ဂေါကီ။ကဲဟုတ်ပြီကျွန်တော်အားဆိုရင်ကျွန်တော်တို့ကဆောင်းဝဲဖြည့်တိုင်းဖြည့်တိုင်းအမြဲတမ်းတစ်ခုတတိထားမှာကိုဖြည့်လိုက်တဲ့နော်အဖြည့်တစ်ခုကမှန်ရင်မှန်อยู่ကျွန်တော်ချိန်ခိုက်တတ်ကြမယ်အဲ့ဒါကျွန်တော်ဖြည့်လိုက်တဲ့အဖြည့်လေးကဒီထဲကိုသွားပြီးတော့ထည့်ကြည့်လိုက်ပါဘောနော်ကွက်လက်ထဲသွားရှင်းကျွန်တော်ကတော့အော့ဂျယ်မနိကရှီချန်ငယ်ဈေးကိုတဲ့ကဆော့ရို့သွားခဲ့ပါတယ်ဂေါကီရဲ့ဆော့အဲ့နေရာမှာဝိုင်းရစ်ဆော့ဆော့ရို့တတိကိုဝယ်ခဲ့ပါတယ်ဖြစ်တဲ့အတွက်ဟုတ်ပါတယ်ကျွန်တော်ဖြည့်ကနံပါတ်1ပဲဖြစ်ပါမယ်နော်တတိထားပါအကြောင်းသားတွေဒီမှာကျွန်တော်တချို့အကြောင်းသားတွေဇဝေဇဝါဖြစ်တတ်တယ်ဘောနော်တော်တော်များများကကျွန်တော်ဘာဖြစ်လဲယောဂီတို့ဂျောဂီတို့အဲ့လိုနေရာတွေကိုတွားပြီးတော့ဖြေကြပါတယ်မဟုတ်ပါဘူးเนาะကဲလာပြီး1 3 4ကဲကြောက်ခြေကကျွန်တော်ကဂျေးကြီးเนาะဂျေးဆိုတာအစုံเนาะဂျွားဟာနုံဟမ်ကျွန်တော်ကတဲ့ဂျွားဟာနုံကြိုက်တယ်เนาะကျွန်တော်ကကြိုက်တယ်တဲ့ကွက်လက်နုံကွက်လက်ကတော့တဲ့ဂါဟုเนาะဂါဟုရီမီတာကျွန်တော်ဘာလဲဆိုနော်ခါဦးဒီပိုက်လဲဆိုဆောင်းရည်ပေါ့နော်ခါဦးကေဟုတ်တယ်ဆောင်းရည်ဖြစ်တယ်ပေါ့နော်ဆောင်းရည်ဖြစ်တယ်ပေါ့โอเคအားဆိုကြကျွန်တော်ကြိုက်တဲ့ကွက်လက်ကတော့ဆောင်းရည်ပဲဖြစ်ပါတယ်တဲ့နော်အဲ့တော့ကျွန်တော်ဒီမှာရည်ဥရုအကြောင်းကိုပါလာပြီဖြစ်တဲ့အတွက်ဒီအောက်ကအဖြစ်သုံးကိုကြည့်ကြည့်လိုက်တော့ဟုံးရှစ်မရဘူး
운동 은동, 운동은 과일 매야 와우 계죠 소리 빨려도 우루 저는 자리에 야디 우루가로 가우 소리 저는 빨려도 사운드에 피파로 번호 오케이와 개호비니 동양 아우 다지죠 저는 전화가 어려 인도 인도네시아에서 인도네시아에서 인도네시아 말을 너 왔습니다. 라게바레 저는 인도네시아말 라게바레 제 저는 콜라카로 인도네시아입니다. 저는 콜라카로 인도네시아 회피바레 너 아말라비 고향으로 무예미 너 가족이 저런 바레도 미다수 이름 뒤 남해바 취미로 바레도 와다. 아이러 전화가 또 바뼈진 레슨 전화가 인도네시아말 라게바레 전화의 미다수가로 Sorry 봐. 저는 고향 무이엠이가로 인도네시아에 피발. 허들리. 저 인도네시아 나게 레트게 무이엠이가 레베 인도네시아 피더도 피가 넘버 2고가 저는 유일하게 피해야 마고 너. 오케이 봐. 니 동냐 차고 다지지요. 친구가 부두알에서 친구가 오늘 디네일 10시 반은 아이에서 세나이 비행기로 오다 발에서 리미엔 피 디니 세나이 리미엔 피에 한국에 배우 레슨 한국 디지털 발에서 코리아고래 한국에 코리아고 오기 때문에 라마 피터 저 콜라에 마중가요 마중나가라디 도약 주소디 마중가요 도약 주소 발에 소리티 배피 먹어 아이러 저는 발표 레슨 맞디 한국 한국디 한국어 한국 디지털 밥심 레 한국 디지털 벤의 세계관이 구별하고 너 세계관 구별하고 나비 고한 디지털 바래도 리제 구별하고 정유전이 저런 바이러스 정유전 디지털 바래도 버스 간마다 기차역 여기 타부다 sorry 봐 타부다에 피 바래 번호 아이들 저런 왜 피가 밥심 레서 예또 리미안 반이라 피를 저런 왜 니사도 더 사는디 공항 피 마비 너 공항 피와 피를 저런 와 앞이 나만 니고 왜 휘바면 너 비안 나만 니 공항 와 오케이 아소에 저런 루가 디콜라 태고 달리 태비 더 이바다 변지자 등에 대한 디니 너 세나이 리미안 피를 코리아고 라마 피도 저런 리세고 더역 주소를 해서 그래 너 저런 피안 나만 니베 피바면 나비 내야네 풍 지지어 배 지자 이 들어 발에서 디가 이꼴라에 너 이름이 너 저런 말로 남해가 디꼴라에 이름이 남해가 로를 뭐에 바피 받을래 그 라비 수박이에요 아 수박이에요 우리 바이레스로 예디 피발레 아도 저런 비야 신호하고 너 주로 야도 앞에로 너 여름철 말해서 뉘야디 리아리 우루마레 많이 미야지래 너 발레스런 미야지래 미야지 저런 이제야 너 먹는데 너 살로래 아주 양고래 달아요 초바래 미야지 사람으로 미야지 사도 저런 더 발레도 양고 초바래 아이들 저런 밥해 미야지 비야 이마 시신이 바노 과일 왜 피밤에 자네 아리로 로와 피는 식단을 먹어봐우 과자를 먹어봐우 고기를 먹어봐우 너 오케이 봐. 아주 네 동냐 시고 도와주죠. 시장에 시마를 가서 도와비로 무엇을 하고 샀어요? 왜게라래? 시고 도와비로 하고 샀어요? 왜게라래? 그지야? 아무것도 사지 않고 너사 아무것도 바마 사지 않고 바마 뭐 해변에 꼴랑만 했어요? 꼴랑 왜 했어요? 이렇게 말해. 너 바마 뭐 해변에 전 드리 타지야 마가 너이 아무것도 이 강의 안 나오면 소리 저런 발표해서 아니면 너 내크릭 과자리 라이 바래 개지죠 아무것도 바마를 사지 않고 모에베네를 꼴라만 했어요 꼴라벨 이렇게 바래 소리를 너 저런 아주 무거운 자 발에서 PC 유더라 등산 담다라 벼라바 이 시부 유더라바 구경 가 발에 샥지래 아무것도 디라이베 샥지게래 소리를 피하는 말 리베 피메버노 더불어 시마오 시구 더비로 파리고 해들래 너 아마 모웨베네 너 발레스로 샤페 지게레 번호 샤페 지게레스로 피엔 넘버 리베 피 발리메 니또냐 구 도와지지아오 너 어디에서 베니야마 살아요 니라레 번호 베니야마 니라레 그 지자오 지짱 도미우 둘과 너 부두네레 솔루션 지짱 로봇 카메라가 진짜 롱앙웨이에 도움이 될 거야. 이 로봇 카메라는 함께 발레도 두들 거야. 회사의 꼴라마 살아요. 회사의 코미니에
ကွက်လာမှာပဲအေးထိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်အဖြေကတော့ရှင်းသွားပြီပဲနော်ယူရှိလ်စာသင်ငန်းဂုံးဝန်ပန်းချံနော်ဟွာချန်းရှိတန်စင်ခံဂီဆုစာဟောပိုင်လဲဆိုဂီဆုစာဂီဆုစာပေါ့နော်ဂီဆုစာဒီကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်အဆောင်ပဲဖြစ်မှာပေါ့နော်ဂီဆုစာကျွန်တော်ဘာလဲဆိုအဆောင်ပြောတာပါအဲ့တော့ကျွန်တော်ကအဖြေကနံပါတ်4ပဲဖြစ်ပါလိမ့်မယ်နော်အိုကေနံပါတ်4ကိုကျွန်တော်ကဆောင်ပွဲဖြစ်တယ်ဖြစ်တယ်အများကြီးတော့နော်ကိုထည့်လိုက်တဲ့အဖြေမှန်ကြီးမမှန်ကြီးဆိုတော့ဒီကွက်လက်ထက်ကိုထည့်ပြီးတော့ဘာသာပြန်ကြည့်ပါဒါမှကျွန်တော်အဖြေကမှန်နေမှာဖြစ်ပါမယ်နော်ကြောင့်ဘယ်နေရာမှာနေထိုင်ရလဲတဲ့နော်ကြီးကျန်းလုပ်ဖို့လုပ်ငန်းခွင်ရဲ့တဲ့ဒုံမျိုးသွတ်ကွာလုပ်ဖို့ကိုင်ဘက်တွေနဲ့ဟမ်ကဲအတူတူကွာတော့ဝယ်စာကုမ္ပဏီရဲ့နော်ဂီဆန်စာရဲ့တဲ့နော်ဘာလို့လဲဆိုတော့အဆောင်မှာတဲ့စားလာယူနေပါတယ်နော်ဂီဆန်စာဆိုတော့ဘာလို့လဲဆိုတော့အဆောင်မှာနေပါတယ်ကဲโอเคပါထပ်ပြီးတော့ဂီဆန်စာပါနော်โอเคဆောင်းမှာနေပါတယ်ပေါ့ကဲဟုတ်ပြီ210ကိုသွားပြီးတော့ကြည့်ကြည့်အောင်ဂျွန်နန်နော်ဂျွန်နန်ကျွန်တော်ကတော့တဲ့오래ဆိုပဲနေလဲဆိုဒီနှစ်ယောအာဟုနော်နော်ယောအာဟုစာစာရီရယ်ပါလဲဆိုနော်19နှစ်ဖြစ်ပါတယ်ပေါ့နော်စာရီရယ်19နှစ်ဖြစ်ပါတယ်ကွက်လက်ရယ်ကွက်လက်ကတော့စမုစာရီဒက်စမီတာစမုစာရီဒက်မီတာစမူတီကျွန်တော်ဘယ်လောက်လဲ20ဆာရာအတက်ကယူနစ်ပါအတက်20ပေါ့နော်အတက်20သူကဒီနှစ်က19နှစ်ဖြစ်ပြီးတော့19နှစ်ဖြစ်ပါသေးတယ်ကွက်လက်မှာတော့20အဲ့တော့ကြည့်အောင်나이디အတက်ပါထည့်ကြည့်လိုက်တော့အဆင်ပြေလားဆိုတော့အဆင်မပြေဘူးဂျန်ယွန်ပြီးကြတဲ့နှစ်နော်ဂျန်ယွန်နော်ပြီးကြတဲ့နှစ်နေညွန်လာမန်နာလာမန်နဲ့အော်ဂျေမနီကအဲ့တော့ကျွန်တော်ဘာဖြစ်လို့နေညွန်ပဲဖြစ်မှာပါနော်ဒါပြီဂျန်ညွန်ကိုဂျန်ညွန်ကိုသွားပြီးတော့ပြောလို့ရလားတော့မရပါဘူးဂျန်ညွန်ကြီးကျွန်တော်ဘာလဲတော့ပြီးကြတဲ့နှစ်ဖြစ်တာဖြစ်တာလုံးဝသွားပြီးတော့ပြောလို့မရပါဘူးကျွန်တော်ဖြစ်ရနံပါတ်3ပဲဖြစ်မှာပါနော်နေညွန်ဆိုတော့ဘာလဲဆိုတော့နောက်နှစ်ကတော့အသက်20ပေါ့ကဲဟုတ်ပါပြီအဲ့ဒါဆိုရင်နေရာ11ကိုကြည့်ကြအောင်နေ일ဆိုပါလေတော့မနက်ပြန်နဲ့ကွက်လက်ဤကကွက်လက်ကအသေးရောလိုလေတဲ့ဤကဥပ္ပိုလ်မိုးကရွာပြီးတော့တဲ့ဘာရမီတဲ့လေကတဲ့မာနီအများကြီးဘူးကောရဲ့ကျွန်တော်ပါလေလီတိုက်အများကြီးတိုက်ပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့စဉ်းစားကြည့်ရမှာကနော်မနက်ပြန်ကွက်လက်ကဘလို့လဲတဲ့နော်မိုးအများကြီးရွာပြီးတော့လေကအများကြီးတိုက်ပါလိမ့်မယ်လို့ပြောထားတာဖြစ်တော့တဲ့ကျွန်တော်တို့ကနားsorry ပါနားရှိပဲဖြစ်ရမယ်နားရှိသည်ကျွန်တော်ဘာလဲတဲ့မနေ့ပြန်တပတ်ခါပြောတဲ့ရာသီဥတုကိုပြောတာပါခေကျော်သည်ကျွန်တော်ဥတုကိုပြောတာပါနော်အဲ့မှာကျောင်းသားတိုင်းကအများတန်းဘာတွေဖြစ်နေလဲဆိုတော့နားကြနေကျွန်တော်ခေကျော်ကိုလုံးဝမကွဲကြဘူးနား sorry ပါနားရှိနေခေကျော်ကိုလုံးဝမကွဲကြဘူးကြည့်အောင်နားရှိသည်ကျွန်တော်ဘာလဲတဲ့နော်ဒီတည့်နှစ်ရဲ့ဖြစ်နေတဲ့ရာသီဥတုတွေကိုကျွန်တော်လည်းနားရှိလို့ပြောတာပါဂေကျော်ဆိုတာကကျွန်တော်ကိုရီးယားမှာဆိုရင်ဥတု4ပါဂျမ်းမာ6နဲ့ဆိုရင်တော့5ပါပေါ့နော်အဲ့နော်မြန်မာပြည်မှာဆိုရင်တော့ຫນွေမိုးဆောင်ဆိုရင်ကျွန်တော်ဂေကျော်နဲ့3နဲ့မနေ့ပြန်တပတ်ခါရာသီဥဆိုရင်တော့ຫນားရှိနဲ့3ပါတယ်ဒါကတော့ပါတယ်ຫນားကြဆိုတာຫນີတယ်ပြောတာပါຊີກັນဆိုတော့ပါလေຊີກັນດີအချိန်ကိုပြောတာပါနော်အဲ့တော့ကျွန်တော်ဖြေရပါဖြစ်မလဲဆိုလို့ရှိရင်ဒီကနံပါတ်3ပဲဖြစ်ပါလိမ့်မယ်โอเคပါအောက်တော့ကျွန်တော်နောက်ထပ်တစ်ပုဒ်ကိုထပ်ပြီးတော့ကြည့်ကြအောင်오늘은 no 오늘은 디니까 로 9월 날라 바이 로 9월 바이 11일 17일 날에 ဖြစ် ပါ တယ် 보노 17일 날에 ဖြစ် ပါ တယ် no 오늘은 콜라카 로 9월 11일 no 11일 no 입니다 저는 말해요 12일 날에 ဖြစ် ပါ တယ် 아이 그래서 저는 가 찍기 라이 로 디니까 로 9월 바이 17일 날에 콜라카 로 9월 바이 12일 날에 예 허비 아도 저는 어피가 로 17일 날에 ဖြစ် 써요 no 12일 날에 네일 이렇게 봐요. 노 모델 그래서 바카바 부적게 들어가 니 니야고 그러라 봐. 오케이 오케이 봐. 아도 213 가지 어. 저는 저나가로 콜라이가 나빠요. 나쁘다다 마가우 소리 되게 너. 콜라가로 나빠요. 마가우 마오 되게 그래서 다다 몰로 그래. 안경. 안경은 저 안경 너 안경을 쓰지 않으면 sorry 봐. 냠망고 수지 않으면 저런 뭐 떠오고 수로시네 잘 가까운 거 안 보여요 안 보여요 말해서 가까운 거 미안하고 그래 저런 거로 꼴레가 가까운 거고 다정 뭐로 안경고 냠망고 뭐 떠오고 수로시네 가까운 거 미안하고 수로 저런 피에 뢰다비 아이다 봐봐요 눈 소리 발에 냠에 피발에 선 라벨 피발에 비즈라 나와 머리즈라 우광 그라 아이들 저런 비가 저 앞에 리
ကွက်လက်ကမကောင်းဘူးဆိုရင်မြန်မာကွက်လက်ကမကောင်းဘူးလေမြန်မာမှာမသုံးဘူးဆိုရင်သူကောင်းကောင်းမမြင်အောင်ဆိုတော့အဖြေနံပါတ်2ပေါ့နော်ကဲဟုတ်ပြီ214တော့ကြည့်ကြအောင်오늘은ဒီနေ့ကတော့တဲ့ဥရီကုံချမ်းနော်ဥရီကုံချမ်းကငါတို့စိတ်အောင်မှာအီရီလောက်ကပြောလို့တပြီတော့တဲ့နော်နော် absorb ဆိုနေတာနော် absorb ဆိုနေတာမရှိပါဘူးနော်ဒီနေ့ငါတို့ကုမ္ပဏီကတော့အလုပ်တွေကတက်ပြီးတော့မရှိပါဘူးတဲ့ကြဲစောဒါကြောင့်မလို့오늘은ဒီနေ့ကတော့ key guru ဆိုပါလေတော့ sub code ဟန်ကွက်လက်မန်စာယုံဟက်စမီတာစာယုံဟက်စမီတာကျွန်တော်ပါလေတော့အသုံးပြုခဲ့ပါစာယုံကတော့ဒီကျွန်တော်ပါလေတော့အသုံးပြုတယ်ပေါ့နော်စာယုံကတော့အသုံးပြုတယ်အဲ့တော့လေစာယုံဟက်စမီတာဘတ်တူလေးနဲ့တုံးခဲ့ပါတယ်ကဲဟုတ်ပြီ sub ဆိုရင်ကျွန်တော်ဒီမှာကျောင်းသားတွေကဘာဖြစ်မလဲဆိုတော့ unit ပိုင်းကိုလုံးဝသိကြအောင်သိထားမယ်ဒဲဆိုတာတစ်လုံးနှလုံးတစ်စီးနှစ်စီးဆက်တစ်လုံးနှလုံးကိုပြောတာပေါ့နော်ဖြောင်းဆိုတာပလင်းကိုပြောတာပါမာရီတဲ့မာရီဆိုပါလေဆိုရင်ဥကောင်းကိုပြောတာပါခေါလဲခေါလဲဒီကျွန်တော်ပါလေတော့ quick kind เนาะ sorry ပါတစုံနှစုံပေါ့နော်တစုံနှစုံပြောတာပါအဲ့ဒါကျွန်တော်တို့ဒီမှာဂီခဲပါနေတာဖြစ်တဲ့အတွက်တခြားဂျူတွေကိုတွားပြီးသုံးလို့မရပါဘူးနံပါတ်1ဒဲဆိုတဲ့ပါလေဆိုတော့เนาะဒဲဆိုတော့ကျွန်တော်ပါလေတော့ unit ကိုပဲတုံးပါရအောင်เนาะဆက်တစ်လုံးပဲအသုံးပြုတယ်လို့ပြောချင်တာပေါ့နော်ကဲဟုတ်ပြီ215ကိုတွားကြည့်ကြအောင်เนาะဂွန်ဂျွန်ဂျွန်ဟာဂွန်ဂျွန်ဂျွန်ဟာလို့ခေါ်လျက်ကိုလည်းဟန်တယ်เนาะဘာလဲဆိုရင်အများပြအများသုံးတယ်လီဖုန်းကိုလည်းခေါ်လျက်ကိုဟန်တယ်ဖုန်းခေါ်မလို့ပါတဲ့เนาะဖုန်းခေါ်မလို့ပါတဲ့เนาะဘက်ကွန်ဂျာရီဘက်ကွန်ဂျာရီကတဲ့เนาะဘာလဲဆိုတော့တရားရန်เนาะဂျာရီကွက်လက်ကတဲ့အီဆော်ရုပ်ရှိပါသလားတရားရန်ကွက်လက်ကရှိပါသလားအနီယိုဆိုတော့ဟင်းဟင်းမရှိပါဘူးချက်တော့ကျွန်တော်လည်းပဲ offset ကိုရှိပါဘူးတဲ့ GPS ဆိုတော့ကျွန်တော်ပါလေတော့ငွေစက်ကိုမန်ဆိုတော့ပါလေတော့ဒါ GPS မန်ဤဆော်ရုပ်ငွေစက်ကိုတားလင်းရှိပါတယ်เนาะဒီကြတဲ့ကျွန်တော်တို့ဒီမှာအကြောင်းအရာကိုသိနေကြတာကကျွန်တော် background ကြားနေသည်ကျွန်တော်ပါလေတော့ dungeon ဆိုတော့ကျွန်တော်ပါလေတော့အကျွေစီပဲရှိပါတယ်เนาะငွေသားစက်ကိုဆိုတာမရှိပါဘူးကိုရီးယားမှာတရားရန်ကျွန်တော်ပါလေ OSHIBA เนาะ50တရားပြီး900ရန်เนาะเนาะ20ရာအကျွေးစီးလေးလည်းရှိပါသေးပါတယ်နော်10တန်းလေးလည်းရှိပါတယ်ဒါတွေကတော့ကျွန်တော်ပြောအကျွေးစီးတွေပါကဲလာပြီနံပါတ်1ဂျုံကြီးဆိုတော့ပါလဲစက်ကူတရားတန်းစက်ကူကရှိလားမရပါဘူးဂျုံကျွန်းဆိုတော့ပါလဲအကျွေးစီးတရားတန်းအကျွေးစီးကရှိပါသလားဆိုတော့ကျွန်တော်အဖြေကနံပါတ်1ပဲဖြစ်မယ်ဂျီကပ်ပိုက်ဆန်အေဘာကာဘန်ဆိုတော့ကျွန်တော်ပါလဲဆို8ကိုပြောတာပါနော်ကာဘန်ဆိုတော့ကျွန်တော်ဘေးလွယ်လွယ်ကြီးပြောတာဂျီကပ်ဆိုတော့ဟာကြီးပြောတော့ကျွန်တော်ခေါက်ထိုးတဲ့ပတ်စံကိုပြောတာပါနော်။ယောက်ျားလေးတွေခါးထိုးတဲ့ပတ်စံကိုပြောတာပါ။ကဲဟုတ်ပြီ။အဲ့ဆိုရင်216ကိုတွားကြည့်ကြအောင်။မော်ရီကတဲ့ခေါင်းကမာနီအဖာယိုမာနီအများကြီးအဖာယိုနာကျင်နေပါရဲ့တဲ့နော်။မော်ရီကအဖုမြန်နော်။ခေါင်းကနာကျင်တယ်ဆိုလို့ရှိရင်တဲ့နော်။ခေါင်းကနာကျင်တယ်ကိုက်နေတယ်ဆိုရင်တဲ့ကွက်လက်ကိုတဲ့ဒူးဆဲကိုသုံးဆောင်ပေးပါ။ကွက်လက်ကိုသုံးဆောင်ပေးပါ။ဂူကွန်းအဲ့ဒီအရကတော့နော်လာပြီချောပန်းကျွန်းနော်ချောပန်းကျွန်းလေချောပန်းကျွန်းအော့ဖ်ဆော့တော့ sorry ပါချောပန်းကျွန်းအော့ဖ်ရှိတဲ့ကျွန်တော်ပါလဲဆိုရင်နော်ဆေးစာနော်ဆေးစာအော့ဖ်ရှိမလိုအပ်ပဲနဲ့ရကုကယ်ဆော့ပါမှာလဲဆိုရင်ရကုကယ်ဆော့ကျွန်တော်ဆေးဆိုင်မှာဆာဆွိဆော့ကိုဆာဆွိဆော့ပါလဲဆိုဝယ်နိုင်ပါတယ်ပေါ့နော်ဆေးဆိုင်မှာကျွန်တော်ဆေးစာမလိုအပ်ပဲနဲ့ဆေးဆိုင်မှာနော်ဝယ်လို့ရပါတယ်ဟုတ်ပါပြီကျွန်တော်တို့ကဒီမှာចောင်းသားလေးကိုကျွန်တော်သင်ခဲ့ပူတယ်မော်ရီမော်ရီဆိုရင်ဒူထုံညက်เนาะဒူထုံညက်လို့ပြောပါတယ်เนาะเนาะဒူထုံညက်လို့ပြောပါတယ်မော်ရီဆိုရင်ဒူထုံညက်ဒူထုံညက်ဆိုရင်ကျွန်တော်မော်ရီကိုသင်ခဲ့ပူပါတယ်အဲ့တော့ကျွန်တော်ကမော်ရီဆိုရင်ခေါင်းကိုက်ပြောက်စီပါခေါင်းကိုက်ပြောက်စီဆိုရင်မော်ရီပါလာပြီချက်ချက်ပြီးကျွန်တော်ပါလဲတော့တာတိုင်စီလာပြီเนาะလာပြီဒီမှာကျတော့ပါလဲတော့ဟန်ဆန်ကျဲဟန်ဆန်ဟန်ဆန်ကျဲဟန်ဆန်ကျဲဒီကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်ပရာเนาะပရာစီးတွေအကုန်လုံးပြောတာပေါ့နော်ပရာစီးတွေကိုပြောတာပါ။ဒါပြီးဆိုဝါကျဲဒီကျွန်တော်ဘာလဲဆိုရင်အစာကြည့်ရေးကိုပြောတာပေါ့နော်။အစာကြည့်ရေးကိုပြောတာပါ။ဒါတော့ကျွန်တော်ပရိစီဝါစီးကိုပြောတာပေါ့နော်။အဲ့တော့ကျွန်တော်အဖြေကဘာဖြစ်မလဲဆိုရင်ခေါင်းကနာကျင်နေတာဖြစ်တဲ့အတွက်ဒူထုံရက်ကိုပဲကျွန်တော်ဘာလဲဆိုရှင်းရပါမယ်။โอเคကြည့်ကြအောင်219အချက်ရှိဘိုလေကြီးအီစင်းဆောင်ဒီငါးကားတဲ့အွန်မိုင်းရေလို့တဲ့အွန်မိုင်းရေလို့တဲ့ဘယ်လောက်လဲเนาะဒါပြီးငါးဆိုတဲ့အတွက်ကျွန်တော်သိကြပြီเนาะဒါမှ unit ကိုမေးပြီး
한 콜라고 그래. 너 2000 sorry 봐. 2000원입니다. 2000원이 저는 몰라요. 그래서 이제 나타오만 피바. 아이들도 아 콜라 대마서 저는 뭐 미라를 더 쉽게 보면 미라 봐노. 저런 이마 생성이 저런 말에 더 생성이 저런 말에 더아 피라 피라 저런 아 마리우베 더 아비로 동밤에 명으로 알아 대형내요. 전 전이 저런 딱 하나 파워 벼러 봐. 시간으로 아가 진짜 저런 벼러 봐노. 라비 내 아들 선생님 아침에 만나 말 일어나니까 에야타라가 너 에야타도죠 너 에야타라가 꼴라가 많이 아팠습니다 많이 아팠습니다 양고 나진이 바래 어 만나마 에야타도죠 너 꼴라가 양고 나진이 바래 그래서 다자물로 약국에서 밤하래서 약국에 가서 세용고 세사인 거 도와비죠 라베미 마 어? 두통약을, 어? 두통약을, 어? 두통약, 어? 두통약을 발라서 건강비약 쓰고 싸 먹습니다. 싸 먹었습니다. 저는 발라서 왜 떡해 발에 번호, 이랬디, 야비, 날리리 저는 뼈도 아래 두통약 솔루션, 저는 머리 봐, 머리 소인 두통약 달리고 저는 뒤타밤에, 헤메티카 이수라 저는 발에 또아우 뼈라, 배수라 저는 발에 바이크 뼈라 봐, 다리 소인 저는 발에 철학구 뼈라 번호, 이래 저는 마 두통약 달래 빠니라, 피터 저야 저는 머리 오베 주야마 번호, 우리 바디 알리라 이행 올레롱 말해 너 벨라비 나타를 보타비 도와지지야 어 한국에 너 한국에 코리아의 전통 너어 전통 어 전통스러 저는 유야 옷이 왜가러 너너 옷이 왜가러 코리아는 유야 왜가러 한복 쪽너한너 한복 쪽너 그런 말해서 어 한복 코리아 유야 옷은 피자 말아 너 대지야 한복을 너 코리아 유야 우선 가로래 언제 배치마 입어요 위스나래 배치마 저런 말해서 위스나래 이렇게 지죠 어 솔라리냐 너 니트 덤 호래 추소스래 저런 말해 가드 사브 가톤 너 신드게 너 알로 꿰로리네 너 신두래 꼴라에 꼴라마 주로 미아 피도래 입어요 위스마 아이들 저런 말 피면 너 솔라 추너 추소로 저너 추소도 저런 말에 거기 된 거에 거기 거기 사고 벼라봐 솔라 소인을 저런 말에서 니트고 벼라고 너 개지지야 이하리가 남의 때에 그러 말해서 겨울 겨울이 그러 말해서 너 가우 겨우 성야디 벼라봐 라비 명절 명절이 뿌에로고 벼라봐 라비 계절 소인을 우루 벼라봐 너 결혼식 소래라 저런 말해서 결혼식 결혼식 이전으로 말해도 미라 애견 외국 피라 피라를 전화로가 이마 설라 추석 명절 아니면은 외라일 하고 어? 어? 내때 좀더 같은 사고에 보여를 말어 미아도 앞이 입어요 위생자를 번호 우리야의 전통이 전화로 말해도 조야 위사고 여러분은 전통 오케이 봐 아들 전화 없이 내가 넘버 2배 피파미 그 후비 저런 내년에 나세고 도와주지요, 너 회사가 너 회사의 공리 너 회사에서 파일럿이 공리 말해 너 외국 사람도 능가다 루미오리 갈래베 있어요 시바달라 네 오케이 세 콜라 있어요 어 누구 미라 피드를 전화 받아 유닛 동가와리 세 명. 어? 3명 있어요. 동역 시발에서 너다 창조를 아파 계수를 알아 다꾸나 구푼수를 알아 좀 봐요. 다꾸나 구별아봐 헬라빈 해안의 선택고 가지지야. 어? 오늘은 디니가로를 금요일 어? 금요일입니다. 저는 말해서 어? 딱자니 피바다 월화수 목금 하되 딱자니 피바다 오늘은 어? 꼴라가로 너 일요일 너 입니다. 저런 말해서 일요일 저런 말이 래서 다니고니니 피바디 디니가라 딱 자서를 더벽 더박하고 너 더박하고 저런 말해서 다니고니 이거는 아래 저런로와 룰레리바 물에서 빨래 더박하고 이런가 예 오케이 봐 아주 이 저런로 서비로 다지요 내 안에 선에 또네 되지죠 한국 사람들을 설마 한국 사람은 코리아 요리가로 너아 밥하고 밥너
밥하고 처음에 김치, 고기, 아따, 생선, 나 나물, 나물들처럼 말해서 뜨뜨뜨야, 너 뜨뜨뜨뿌리고 그러나, 너 뜨뜨뜨야를 거라 같은 사도피도 고래, 너 사도피도 고래, 꼴라고 고래 먹습니다. 꼴라고 사발. 깨우기 전에 나물부터 다지지 않아, 나물. 나무수는 뜻배마 나무 아 디르모 히니 브라우노 저런 거에서 디어디네 료타레 히니 브라우노 아 저런 걸로 나무로 커버해 개허비 아이더노 나무 같은 거는 발레다 디디디어디 사타피비 콜라피 로바레 노 베지야 그루 그루디 발레 간롱 와이 디디 반찬어 발레 힐리야 개허비 저런 후식고 지지야 후식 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 후식스라 바이레 너 후식스에 자 저너의 너 바다 변자 번호 자투리고 뭐 벼봐 저너 그거하고 센사 위로 표현하라고 너 후스라 바이레 진짜 어 멀더롱이니 퀘지라 후스라가 비나 너 심지어 저너 나마 사사 사사 비나 사레하 심지어 저너 말해도 데이자 뭐 아초보 표현하고 너 아초보 표현하고 후시디 저런 말에 아사사 비나 사레 사사고 저런 후시로 커버해 아이들 저런 말 표현해서 대이사 초베리고 돌아오거나 아이들 저런 거가 말해서 코리안 요리가 터미네 김치 아따나 너 디디티야 너 아라데 그 센루레 반찬 어 히네야리 고래 너 히네야리 고래 히네야리 고 먹습니다 사바레 저런 저런 말에도 피가 넘버 더 어, 저는 밥, 네, 너, 기치, 소유, 너, 김치로, 고기로, 생선, 나, 다리야, 소유, 저는 말이죠. 힐리야, 바구, 구사필라, 디 반찬, 우베, 구사필라, 야구, 너. 신유레, 너, 반찬, 힐리야, 우베, 사바베, 소유, 너, 야, 힐리, 우베, 사르, 소유, 저는 피가, 나, 동베, 피발이메, 개호비, 네, 안, 선에, 동. 돌, 우비로, 두세요, 동상, 우비발, 너, 많이, 야지, 너, 먹었어요, 먹었어요. 어 먹었어요 사케 비바비요 너 냐이 사케 바레 콜라이가 콜라가 불어서 부르다 비디 불어서 비니 도전 돌 보비로 먹을 수 없어요 마사 나이노바고 콜라가 비니 도전 보비로 마사 나이노바고 그래 저는 아이가 아소에 비야 바피면 해서 이노 어 탑이 도전하고 어 탑이 도전하고 냐지 사케 바레 베이스를 말해 바이가 비니 더죠 보비로 마사나이 노고 수라 리뷰 그다음에 너 발수라 치럽 치고하더라 눈수라 미엘롱 입수압 사고벼라구나 아이들 저런 피는 왜 말해 피는 봐 대봐 개호비 내 안에 살리고 다지지 않아 이야구를 너 디시가로 언제 배치 말해 너어몸어 배치 말해 너어 먹는 거예요 먹는 거예요 너 먹는 거예요. 배치 마, 사마레. 디시고 배치 마, 먹는 거예요. 사마레. 나 하루 떼약고 세 꼴라 주세요. 동사옵니다. 디시고 오래 배치 마, 사마레. 떼약고 오래, 너? 꼴라 동사옵니다. 아침, 점심, 어? 저녁, 너 식사 후에 터미사비나 두시면 동사옵니다. 야바비, 너? 아들 전화가 받아 떼약고 끝나시면서 동체분. 있네 봐 대드라시 찬드라 발이더 주야 명드라 샤 나비테고 아침 피다 피더라 저는 본 고베 도마 보면은 오케이 와 사비더 다치 주면 내 양아서 나오 지지야 지수 씨는 술을 술로 발려서 약국을 잘 건강하게 마셔요 떴다더라 떴다 너 지수 씨 지수 씨가 술 약국을 너 건강하게 떴다더라 건강하게 떴다더라 너 자, 매주 한 꼴라 쯤이라 저런 말이야. 쯤은 라가로, 매주 꼴라 라가로를 마실 수 있어요. 다음에 봐. 호비, 아이들 저런 바퀴면 해서 저런 말이야. 장, 장으로가 이어봐. 병으로가 벌링으로가 대으로가 대신, 서비스 대신을 쓰이, 마리으로가 빨리 아까워봐. 저런 아이마 장으로가 마나이나가 장봐. 디 장으로가 저런 말이야. 사유리 뛰어내려 봐. 저런 나타내 수 있는 장 커피 다음에 디마디 커머 바우 병을 바라기를 저런 말해서 매주 한 병술에 저런 말해서
ဒီဟာဒပလင်းပဲဖြစ်သွားမှာပေါ့နော်โอเคပါအဲ့ဒါဆိုရင်ကျွန်တော်226ကိုတွားကြည့်ကြည့်အောင်ဘယ်ကားဆိုတာဘာကြီးလဲဆိုတော့ bike ကမာနီအများကြီးအဖိုင်ကိုနှာကျင်နေပါတယ် bike ကအများကြီးနှာကျင်နေပါတယ် ground ဒီလိုဆိုရင်လည်းကွက်လိုက်ကားဆော့ကွက်လောက်ကိုတွားပြီးတော့เนาะဘာကြီးလဲဆိုတော့ဟမ်နော်ဂျင်ချာရုနော်ဂျင်ချာရုအဂျင်ချာရုဘာတာပူဆယ်ဘာတာပူဆယ်နော်ဂျင်ချာရုဘာတာပူဆယ်ဟောကျွန်တော်ဗါလဲဆိုဂျင်ချာဆိုတဲ့စေကူတာမှုကိုဘာတာပူဆယ်ကိုကျွန်တော်ဗါလဲဆိုရင်လက်ခံပေးပါဖြစ်တဲ့အတွက်နော်စေကူတာမှုစေစစမှုကိုခံယူပေးကြည့်ပါဖြစ်တဲ့အတွက်ကျွန်တော်ဖယ်ယူသွားမလဲဆိုရင်ဘျောင်းဝန်းစေယုံအနန်ဘန်ရှီဂျန်စေဦးချကူတီကျွန်တော်ဗါလဲဆိုစာလိုက်ကိုဖြစ်တာဖြစ်တဲ့အတွက်အဖေကနံပါတ်1ဘျောင်းဝန်းပဲဖြစ်ပါမယ်နော်ကဲဟုတ်ပါပြီ229ခွန်ជីโกတဲ့အခုတဲ့ဘတ်ကတ်ဒီကျွန်တော်ပါတော့အပြင်ဘက်နားရှိရာသီဥတုကတော့အတဲယုဘလိုလဲเนาะအပြင်ဘက်ရာသီဥတုကတော့ဘလိုလဲเนาะကွက်လက်ကြီးကကွက်လက်ကတဲ့မန်းနီအများကြီးတဲ့အိုကိုကြီးဆော်ယိုအိုကိုကြီးဆော်ယိုဇွားနေပါတယ်ဗောနော်ဦးစန်းချီကိုတဲ့ခါကြီးကိုယူဆောင်ပြီးတော့တဲ့နာဂါယတွဲယိုထပ်သွားရပါလိမ့်မယ်เนาะเนาะเนาะทีโกอยู่ส่งပြီးတော့ตั้วရပါလိตั้วရလိမ့်မယ်လို့ပြောတာဖြစ်တဲ့အတွက်ကျွန်တော်ကအဖြေရပါလိမ့်လေဆိုတော့ B မိုးပဲဖြစ်ပါလိမ့်မယ်เนาะဒီမှာရာသီဥတုဘယ်လိုလဲမိုးကအများကြီးရွာနေပါတယ်เนาะမိုးကအများကြီးဣဆောယရွာနေပါတယ် Public Pool Itali ဘာနေသည်ဆိုတဲ့အတွက်အခုလက်ရှိရွာနေတာကိုပြောတာပေါ့เนาะမိုးကရွာနေပါတယ်တဲ့เนาะทีโกอยู่ส่งตั้วရပါမယ်ไอเดลาบี Gurun Gurun ဒီကျွန်တော်ပါလိမ့်တော့တိမ်ကိုပြောတာပေါ့เนาะတိမ်ကိုပြောတာပါ Anke ဒါပြီးအန်ကဲဒီကျွန်တော်ပါလဲတော့ညူနှင်းကိုပြောတာပါနော်ညူမြူပြောတာပါနော်ဗာရမ်ဒီကျွန်တော်ပါလဲဆိုရင်လီကိုပြောတာပါနော်အဲ့တော့ကျွန်တော်ကအဖြေအနံပါတ်1ပဲဖြစ်ပါလိမ့်မယ်နံပါတ်1ပဲဖြစ်ပါလိမ့်မယ်နံပါတ်228ကိုတွားကြည့်ကြအောင်ဆွန်နလကိုတဲ့ရှစ်ကိုရှစ်ဖွင့်တဲ့ယောနော်လက်စေးကျင်လို့ပါနော်လက်စေးကျင်လို့ပါတဲ့နော်ကွာလာအစ်စမြကောလာအစ်စမြကောလာရှိလို့ရှိရင်ကျုံတစိမ့်လောက်တဲ့ချူရှိကဆော်ယုတ်ပြီးလို့ရမှာပြေးပြပါလားเนาะပြီးလို့ရနိုင်လားတဲ့နေဟုတ်ကဲ့ယောဂီဆော်ယုတ်ဒီမှာရှိပါတယ်ယောဂီအဆော်ယုတ်ဒီမှာရှိပါတယ်အဲ့တော့ကျွန်တော်ဗာလဲလက်ဆေးကျင်တာဖြစ်တဲ့အတွက်ဂျန်ကပ်နဲ့လည်းဆေးလို့မရဘူးဟောဘီနုစပြခဲနဲ့ဆေးလို့ရတယ်ဂေါဆိုတာဗာလဲတော့ကြီးမှန်ပြောတာပါချီယက်ဒီကျွန်တော်ဗာလဲတော့သွားတက်ဆေးကိုပြောတာပါเนาะအဲ့တော့ကျွန်တော်ဗာလဲတော့သူကလက်ဆေးကျင်တာဖြစ်တဲ့အတွက်ကျွန်တော်ဗာလဲတော့ဘီနုကိုပဲယူရပါလိမ့်မယ်ဒါပြီ229ကိုနော်စက်ထက်ကီကဘာလဲဆိုစက်ထက်ကီကတဲ့ကျွန်တော်ပါလဲဆို official set ကတဲ့ကိုချန်နီနာဆိုကိုချန်နာဆိုယိုကျွန်တော်ပါလဲဆိုပျက်စီးသွားခဲ့ပါတယ်တဲ့ကွက်လက်ကိုတဲ့ကွက်လက်ကိုတဲ့ autocad culture autocad culture ကိုနော်ဘယ်လိုမျိုးလုပ်ရမလဲကွက်လက်ကကွက်လက်ကိုဘယ်လိုမျိုးလုပ်ရမလဲတဲ့ခဲကြည့်ကြအောင် onurun ဒီနေ့ကတော့ sunuro ဘာလဲဆို sunuro sunuro ဆိုတော့ nurody ကျွန်တော်ပါလဲဆိုရင် lab ဖြစ်တဲ့ pile ကို para ဒီကျွန်တော်ပါလဲ show ဒီ pile ကို show ပြီးတဲ့နေမနေ့ဖြန်တဲ့เนาะမနေ့ဖြန်တဲ့ study center study center ဆိုတာကျွန်တော်ပါလဲဆိုပြုပြင်တဲ့ center တွေကိုเนาะ study center ရဲ့เนาะပြုပြင်တဲ့ center ကိုတဲ့เนาะဟုတ်ကျွန်တော်ဟဲ့ကိုပါလဲဆိုဖုန်းခေါ်လိုက်ပါမယ်ဖုန်းခေါ်မယ်ပေါ့เนาะမနေ့ဖြန်သူဖုန်းခေါ်မယ်ပေါ့เนาะဒီနေ့က set sorry ပြန်ပြီးရှင်းပြမယ်နောက်ထောင်ကြည့်အိုးရစကားတဲ့နော်ပြတ်သွားခဲ့တယ်တဲ့ quad lock ကိုလိုလို့ရမလဲတဲ့နော်ဒီနေ့ကတော့ left ဖြစ်လျှော်ပြီးတော့မနေ့ဖြန်နော်ပြုတ်ပြတဲ့စင်တာကိုဖုံးဆက်လိုက်မယ်ဆိုတော့အခုတော့ဗာလဲတော့အဖြေကပါလဲပါလဲဒီကျွန်တော်ဗာလဲလျှော်သည်နော်အဝိလျှော်သည်ဆိုတော့ဒီမုတ်ကီယိုဒီကျွန်တော်ဗာလဲဆိုရင်မုတ်ကီဆိုရင်တော့ရေချိုးတာကိုရေချိုးခြင်းကိုပြောတာယူရီရင်းချက်ခြင်းဝန်ကျင်ကောင်းမောင်းခြင်းပေါ့နော်အဲ့တော့ကျွန်တော်ဗာလဲတော့ပါလဲဟုတ်ပြီဒီဟာလေးကိုကျွန်တော်ဒီရက်ထည့်ပြီးဘာသာပြန်ကြည့်ကြအောင်စရကီဆိုတဲ့အဝိဇ္ဇာဇကကုကျန်နာဆော်ယိုပြတ်သွားပါပြီ။ပါလေနွန်းအဝိဇ္ဇောချင်းကတော့အတုခေခါချိုဘယ်လိုလုပ်ရမလဲ။ဘွန်နူရွန်းဒီနေ့ကဆွန်နူရောလက်ဖြစ်ပါလ်ကိုရှော်ပြီးတော့တဲ့နေဆူရီစင်တောရဲ့နော်ဆူရီစင်တောဆိုတဲ့ပြည့်ပြည့်နဲ့စင်တာကိုကျွန်တော်ရဲ့ပေါင်းဆက်လိုက်မယ်ဆိုတော့ကျွန်တော်ဖြေရနံပါတ်3ပဲဖြစ်ပါလိမ့်မယ်။ကဲဟုတ်ပြီနောက်တစ်ခုကိုထပ်ပြီးတော့တွားကြည့်ကြအောင်။ယောဂီနွန်းဒီနေ့ကတော့ဂယူထုံးဆိုတာပါလေရင်စည်းကန်လမ်းစည်းကန်နော်အမျိုးမျိုးခေါ်ရတဲ့ကီရုံကွက်လက်ကနော်ကီရုံကွက်လက်ကမန်းနီအများကြီးတဲ့နာရာဒီထွက်ပေါ်လာသည်နန်နုံကိုရှိရဲ့ကိုရှိမီတာကျွန်တော်ပါတော့ထွက်ပေါ်လာတဲ့နေရာပဲဖြစ်ပါတယ်တဲ့ဂျူရှိမဲဆိုတတိထားပြီးတော့နော်အွန်ဂျွန်နာအွန်အွန်ဂျွန်နာရှိဖြူဘာလဲဆိုတော့နော်တတိထားပြီးတော့အွန်ဂျွန်နာရှိရှိဖြူဆိုတော့ဘာလဲဆိုရင်တတိထားပြီးတော့ကောင်းမောင်းပေးပါဘောနော်အဲ့လိုမျိုးပြောလိုက်တာရေးလေးတောင်းလိုက်တတိထားပြီးတော့ကောင်းမောင်းပေးပါ
하고 있지 말자. 교통 신호, 어? 신호 소리는 알아봐도 미바이고 벼라봐. 대학가로 람미바이가 미아도 미아보노 지도도 알아봐도 미봉바 사고사 모터 사무 허. 아들 저는 리사고고 모터 리 모터 사무고 디 퀄리티고 대치지라고. 여기는 디니아가로 교통 사고 소리 예모터 사무가 미아지 터볼라레 니아베 피바레. 조심해서 들이타비로 운전하십시오. 들이타비, 소리 까먹비바 소리라. 여러분, 피아 넘버 도움에 피발음이 주차하디 가야디 너 주차하라 가야 나진 소리 리버 피발 게 아도 여러분 피아 바피면서 피아 넘버 도움으로 사고 기론 사고디 지모토로 사무 우표라고 너게 호비 내야 동전에 대고 사비로 다지죠 열아홉 사람이 너 열아홉 열아홉 업이다 피아 너사너 사고니까 19살이 안 돼. 말은 몇 피티게래, 너몇 피케래, 너몇 피티래. 그래서 청소년에게 그들 그들한테서 청소년들이 전화 받아서 세저다탄. 청소년에게 너 내게 세저다탄으로 담배를 살리고 팔면 양호인 안 됩니다. 몇 피바보. 너 고리야 말 저런 거 쿠시 바래 너 아따 사고니 마비 대구에 쓰러져 저런 살레 양노 미야우 아야레 양노 미야바고 너 고비를 고비로 미야바고 너 저장나리야 고비 회자로고 너 저런 시리에 대해서 다리야 야이 정리게 루바래 너 고마 고리야 마가 아따 사고니 마비 미세 저런 살레 따로 미야우 아야레 따로 미야우 개호비 디 찬드라 바이레스에 컷고 벼라 명드라가 샤루 청드라 저런 바래서 알로하고 벼라고 अभी पीआर नमन ने पेप्सी पाले में नेताओं ने गोता जिया जे कॉलर नो ने चुनाव कॉलर का रो चुंगु बा पासी ने सुन्यन चुंगु बा पासी जुन्यन रो मतलब ठंगु आशी से चाओ शुवाल नो साइल नो लिया ने वे पीपा आज चुनाव रो ती डाबी नो कुयंग रा मुयंगी नाइज रा अत्ता सेंगिल मुइनी इरम नम्बे वा नो अरे चुनाव पीआर पाले सेंगिल 저는 문의가 로 1986년 철학 바이 리엔이 피바르 소르다 저는 비야 르리바 생기바 나 이즈라 바 뾰루미야 바노 마 생기바 네아 33도 빠지지야오 네아 33 내일이 만약에 가로 아버지 아피에 생신이에요 그들에서 생신이 아따지를 위해 무인이 번호 저는 룽에르스 있는 생이 루지르스 있는 생신 알레 메요 바나노 레상가로 피에 무이니베 피바레 콜라코 콜라코레 사야 하는데 웨야마 필로레 모가 바가 주가요 가움레 바와 바가 주가요 가움레 노 구세요 훈노 둘레 대샤 메티 바우 구세요 노 나타이 나타이 노 넥타이를 넥타이나래 너 저런 발레스에 나 넥타이 또 먹어 보노 지갑 쓰러 저런 말도 발사해 지갑이 발사니까래 너 좋은 좋을 것 같아 좋을 같은데요 너 좋을 것 같은데요 말해 가오메 팀바래 너 가오메 팀바래 말해봐 피야 뭐니 팀바래래 꼴라고 야마 피로래 바 바웨 가오메래 보노 둘레 대참티 우 라비 세트 넥타이 너 넥타이 The time to hold a letter, valet, cap, passing a road, chunk, cutting the valet, come a look, timar. I dread to know about human resolution, you know, a piga, some move, no valet, some move, each no valet, less some, no? Less some, eh, timar. 양보디 저런 말해서 나랑고 있어온 소포 바세 편지 편지디 말해서 편지디 저런 말해서 사고 요발 게 아도 저런 기아 발표 말해서 선무술에 저런 레사오 매핀 먹어노 게 호비 내야 돈달리고 도와지지요 저 식당에는 저 식당에는 호가 식당에는 호가 사도를 막아라 항상 예란 꼴라기 꼴라이가 꼴라다 만지오라 저는 말이요 야래 말아 꼴라다 야래 말아 내 호게 줄을 서서 아담아 있어서 맞아야 비로 기다리는 성산 이래 사람도 우리가 레베 있어요 시바래
ဘုံရှိကြီးစားစားကားတဲ့မရှိအနာပါယောအရသာရှိတဲ့ဘုံပေါ်ပါတယ်တဲ့နော်အရသာရှိခဲ့တဲ့ဘုံပေါ်ပါတယ်အဲ့ဒီမှာဘုသူတွေကလည်းဆိုရင်ချင်းကိုတန်ငယ်ချင်းတွေတဲ့ twin ပိုင်ရှင်တဲ့စနင်းဆိုတာကျွန်တော်ပါလဲဆိုဧည့်သည်ကိုပြောတာပါစနင်းဘာကျိုးဆိုရင်တော့ကျွန်တော်ပါလဲဆိုမိသားစုကိုပြောတာပါနော်ဘာကျိုးဒီပိုင်လဲမိသားစုကိုပြောတာပါနော်โอเคကျွန်တော်တို့ကတစ်ခုကိုအားဆိုရင်ကျွန်တော်အဖေကဘာဖြစ်မလဲဆိုရင်အဖေကစနင်းဆိုတော့ကျွန်တော်ကဧည့်သည်တွေကများတယ်လို့ပြောတာပေါ့နော်ကဲဟုတ်ပြီ235ကိုသွားကြည့်ကြအောင်ဟောဂျွန်ဂုကဲဆိုတာဘာမှလဲဆိုတော့တရုတ်မှာတဲ့ကွလတ်ကိုတဲ့တရုတ်ကိုပေါ့နော်ကွလတ်ကိုတဲ့ဟာလျောကိုဝနန်တယ်ယောဝနန်တယ်ယောနော်ကွလတ်ကိုလုံးမလို့တဲ့ဝနန်တယ်ယောလာခဲ့တာပါတဲ့အော်မနာဘိုနေရှင်ကိုယောတဲ့နော်ဘလောက်လောက်ပေးပုံပါလဲအွန်မာနာပိုနေရှင်ပေါ်ယူဘလောက်လောက်ပေးပုံပါလဲအဲ့တော့ကျွန်တော်တို့ဖြေကဘာဖြစ်မလဲဆိုလို့ရှိရင်တဲ့နော်အဲတော့ပြောရတယ်နော်တရုတ်ကိုကွလတ်လုံးမလို့လာခဲ့တာပါဘလောက်လောက်ပေးပုံပါလဲဆိုတော့ကျွန်တော်ပါလဲဆုံကုန်းဆိုတော့ကျွန်တော်ပါလဲတော့ငွေလွှဲခြင်းဝန်ချွန်နော်ဝန်ချွန်ဒီကျွန်တော်ပါလဲဆိုလို့ရှိရင်ဝန်ချွန်ဒီကျွန်တော်တို့အထိပယ်ကဘာဖြစ်လဲဆိုတော့ငွေအချင်းပေါ့နော်မန်နီချိန်ကြတာနော်မန်နီကငွေလဲလဲခြင်းနော်ထုံချမ်းဗန်စာအုပ်စာကျင်းဆိုတော့ကျွန်တော်ပါတော့ဓာတ်ပုံကိုပြောတာပါနော်စာကျင်းတော့ပိုက်လေဓာတ်ပုံကိုပြောတာပါနော်โอเคပါလာပြီအဲဆိုကျွန်တော်ပြရပါမယ်လို့ဆိုတော့ပြရနံပါတ်1ကိုပဲပြနော်ခဲ့လာပြီ236ဦးနုဒီနေ့တဲ့နော်ကွလတ်ဤကကွလတ်ကတဲ့ is မျိုးရှိခဲ့လို့ရှိလို့ရှိရင်ကွလတ်ကရှိလို့ရှိရင်ဂတ်ချီအတူတူတဲ့ရှိစာဟလဲ့ရိုးတဲ့နော်ပါလဲတော့နော်ညာအထမင်းအတူတူစားတာမလားဒီညဒီနေ့ကကွာလကရှိမှဆိုလို့ရှိရင်ကွာလကရှိရင်အတူတူညာသာစားတာမလားအစားစားတာမလားမြန်နေရောအာနာပါတယ်ဦးနုရွန်ဒီနေ့ကတော့ချင်းကူရံဘယ်သူနဲ့လဲဆိုလို့ရှိရင်တငယ်ချင်းတွေနဲ့ရောင်ဝါတို့ရုပ်ရှင်ကိုပို့တော့ကြည့်ဖို့တဲ့ဂါဂီတို့ရဲ့ဆွေကိုသွားဖို့တငယ်ချင်းတွေနဲ့ရုပ်ရှင်ကြည့်ဖို့သွားဖို့လုပ်ထားပါတယ်ဂါဂီတို့ရဲ့ဆွေကိုသွားဖို့လုပ်ထားပါတယ်အားသို့ကျွန်တော်တို့ကနော်ဒီပု္ပ္ပာဆိုရင်ကျွန်တော်ပါလဲတော့236ကိုအရင်သတိထားပါကျွန်တော်ပါလဲတော့အဖြေကမှားနိုင်တယ်ရှီကန်းလည်းရှိတယ်ရက်ဆိုလည်းရှိပါတယ်ဟောကြည့်ရနော်ကြည့်ကြအောင်အဲ့မှာဒီလူချင်းမျိုးဘာကိုရေးမလဲဆိုရင်ကျွန်တော်တို့ကတော့နံပါတ်1ကိုပဲရေးမယ်နော်ရက်ဆိုချင်းစုရတာရှိလို့ရှိရင်အစားစားမလားဆိုတော့လုံးဝမဖြစ်နိုင်ဘူးဖြစ်ရနံပါတ်1ပဲဖြစ်ပါလိမ့်မယ်နံပါတ်1အားဆိုရင်ကျွန်တော်ထည့်ကြဒီနေ့အချိန်ရှိဒီနေ့အချိန်ရှိလို့ရှိရင်အတူတူညစာစားကြမလားခဏပါတယ်ဒီနေ့တကယ်ချင်းနေရုပ်ရှင်ကြည့်ဖို့အတွက်လိုထားခဲ့ပါလို့ဆိုတော့အဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်နော်ကဲโอเคပါအားဆိုရင်ကျွန်တော်အောက်ကအဖြေလေးပြောချင်မယ်ယက်ဆိုနော်နော်ယက်ဆိုဒီကျွန်တော်ပါလို့တော့ချင်းဆိုခြင်းဂေဆောင်းတို့ကစင်တချက်ချင်းနိုင်ကြသည်နေဆိုပြောတာပါနော်โอเคပါအားဆိုရင်239ကိုတွက်ကြည့်ကြအောင်239ကျောင်းကျူးဆိုတာဘယ်လိုလဲဆိုရင်ကျောင်းကျူးဆိုတာမြို့ပေါ့နော်မြို့ပေါ့ကျောင်းကျူးမြို့ပေါ့နော်ကျောင်းကျူးရဲ့ခန္ဓာန်သွားတယ်တဲ့ကီချာနယထာကတော့တဲ့ဦးကျဲဘဲချင်းမာတဲ့ချူပါရဲ့ဘဲချင်းမာဖောက်ခါမာလဲနော်ကျောင်းကျူးကိုသွားတယ်ယထာကတော့ဘဲချင်းမာဖောက်ခါမာလဲလို့ပြောထားပါတယ်ယွမ်းရှိဘဏ္ဍာရီလဲဆိုရင်17နာရီမှာချူပါရဲ့ဘာလဲတော့ဖောက်ခါမယ်ကရွန်ဒီလိုဆိုရင်ねជីကွန်အခုတဲ့ယောရှိနီကာစေနာယီဖြစ်တော့ကြောင်းနဲ့ဟန်ကွက်လက်ဤနာတဲ့ကွက်လက်တော့မနော်ကွက်လက်လောက်တဲ့နော်ဂီတာလေးရာနော်ဂီတာလေးရာခက်ကုညောနော်ဆိုင်ရလိမ့်မယ်နော်အာမေရိတ်တန်လေးနဲ့ဒါသည်နေပတ်တန်လေးလာပြီးတော့အလားတန်တူပါတယ်နော်ကျွန်တော်ဆောက်မှာပဲတနင်္လာဆောက်မှာပဲအဲ့တော့ကျွန်တော်အချစ်ချစ်အောင်ကျောင်းသားတွေအများတိုင်းမှာမားတယ်230ခုပေါ့နော်230ခုမေကောင်းတွေကိုမလေးလာထားတဲ့ကျောင်းသားတွေကိုမေးကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာဒီအများတန်းဘာလဲဆိုရင် तू ကနာယူဖြစ်တာဖြစ်တဲ့အတွက် तू ကရှီနဲ့လာပြီးတော့သုံးကြပါမယ်ရှီကိုသုံးရင်လုံးဝမားပါလိမ့်မယ်နော်ကျွန်တော်တို့ကကြာချင်းဖြစ်တာဖြစ်တယ်ဘာလို့လဲကျွန်တော်ကအဲ့ရှီကိုသွားပြီးတော့ထည့်လိုက်မယ်ဟန်ရှီ10နာရီဖြစ်တော့ကြာဟန်ရှီဆိုရင်ကျွန်တော်ဘယ်ကိုပြောက်သွားမလဲဆိုတော့နေ့ကင်း10နာရီရောက်သွားမယ်ပေါ့နော်အဲ့တနာယူပြောတာမဟုတ်ပါဘူးကြာချင်းကိုပြောတာပါနော်အခုကတော့တော့ပါပြောလဲဆိုတော့17နာရီမှာထွက်ခွာမယ်အခုက10နာရီဖြစ်တဲ့အတွက်ဟန်ရှီကန်ဆိုတော့ဗာလဲကြာချင်း10နာရီလောက်ဆိုတော့ကြာချင်းကိုပြောတာဖြစ်တဲ့အတွက်အဖြေကနံပါတ်4ပဲဖြစ်ပါလိမ့်မယ်နော်ဒီဘွန်းဆိုတာကျွန်တော်အချင်းဒီဘွန်းဆိုတာကတော့ကျွန်တော်ဗာလဲဆိုမီနစ်ကိုပြောတာပေါ့နော်โอเคပါကဲဟုတ်ပြီ238ကိုထပ်ပြီးတော့ကြည့်ကြအောင်နော်အော်ဒီယဆိုဘယ်နေရာမှာတဲ့နော်ဂျုံရှင်မွန်းနေလေစာကိုတဲ့မော်ကုကာယိုစားကြမှာလဲတဲ့နော်
ဝဲစားခွန်ချောရဲ့ကုမ္ပဏီရဲ့အနီးအနားမှာကင်မချီကြီးကဲလို့ကင်မချီဟင်းကိုဂျာရာနွန်ဂျာရာတာဒီကျွန်တော်မလဲကောင်းမလဲเนาะဂျာရာနွန်ကင်မချီဟင်းကိုတဲ့ကောင်းကောင်းချက်တတ်တယ်တဲ့ကွက်လက်ဤကဤဆိုရောကွက်လက်ကရှိပါတယ်ဂေါဂီရောအဲ့နေရာတို့တဲ့ဂါလ်ကာရောသွားကြမလားအဲ့နေရာတို့သွားကြမလားတဲ့ကြည့်ကြအောင်เนาะဒါပေမဲ့နေ့တဲ့စာကိုဘာမှစာကြမှာလဲကုမ္ပဏီအနီးအနားမှာရှိတဲ့ကင်ချီဟင်းကြီးကောင်းကောင်းချက်တတ်တဲ့နော်ကောင်းကောင်းကောင်းတဲ့ဆိုင်ကကွက်လကရှိပါတယ်အဲ့နေရာကိုသွားကြမလားကဲဟုတ်ပြီအားသူကျတော့ဘာလဲဆိုရှီတန်ရှီတန်နေပါလေဆိုစာတော့ဆိုင်ယူရီဟင်းချက်ချင်း copy shop copy စာဒူဆောက်ကွန်စီစာကြည့်တိုင်းပါအဲ့တော့ကျွန်တော်ဘာလဲဆိုစာတော့ဆိုင်ပဲနော်အနီးအနားမှာရှိတဲ့ရှီတန်ကိုပဲကျွန်တော်ဘာလဲဆိုယူရပါလိမ့်မယ်နော်ကုမ္ပဏီများမှာကင်ချီကြီးကဲကိုတဲ့နော်ကောင်းကောင်းချက်တတ်တယ်တဲ့နော်ကောင်းကောင်းချက်တာတဲ့စားသောက်ဆိုင်ကရှိပါတယ်အဲ့ဒီကိုသွားကြမလားဆိုတဲ့အဖြစ်နံပါတ်1ပဲဖြစ်ပါလိမ့်မယ်139ကိုသွားကြည့်ကြအောင်239ဒိုရိုနာဒိုရိုဒီကျွန်တော်ပါလောလမ်းမကြီးပဲနော်ဒိုရိုနာလမ်းမကြီးတော့မဟုတ်ဂုံဝန်နဲ့ပန်းချံကိုတဲ့ပန်းချံမှာတဲ့နော်ကွက်လက်ကိုဟောကွက်လက်ကိုဘော်ရီညွန့်လှုပ်ပြလျင်တဲ့အန်တမီတာမဖြစ်ပါဘူးတဲ့ကွက်လက်ကိုလှုပ်ပြလို့ရှိရင်မဖြစ်ပါဘူးတဲ့ဂုံဂုံချန်းဆိုနော်အများနဲ့တက်ဆိုင်တဲ့နေရာနော်အများပြည်စုံနဲ့တက်ဆိုင်တဲ့ public တွေမှာဆိုရင်တော့တဲ့ကေကုရှိတန်ရှင်းစွာနော်ကေကုရှိတန်ရှင်းစွာဆိုင်ဟဲရဟဲယိုဆိုင်ဟဲရဟဲယိုဘာလဲတော့အသုံးပြုရမယ်တန်တန်ရှင်းရှင်းပဲအသုံးပြုရမယ်နော်လမ်းမကြီးတွေပန်းချနေမှာဆိုရင်ကွက်လက်ကိုလှုပ်ပြလျင်မဖြစ်ဘူးတဲ့နော်တန်တန်ရှင်းအသုံးပြုရမှာဖြစ်တဲ့အတွက်အဖေကနာမူသစ်ပင်နော်ဘာလဲဆိုဂျပန်ကြီးအော်တိုကော်ဖီရောင်းတဲ့စက်တွေကိုပြောတာပါဆရာကြီးအမိုက်တွေကိုပြောတာပါဘုံကျွန်းကျွန်းတော်အကြီးကျွန်တော်ဘာလဲဆိုရင်အများပြည်သူဖုန်းတယ်လီဖုန်းပြောတာပါနော်ကျွန်တော်အဆိုအဖေကနံပါတ်3ကိုပဲဖြစ်ပါလိမ့်မယ်ဆရာကြီးဆိုတဲ့အမိုက်ပါနော်ဒါမှ3ခုပန်းချက်မှာအမိုက်တွေကိုလွတ်ပြလျင်မရပါဘူးဆိုတဲ့အတွက်အဖေကနံပါတ်3ပဲဖြစ်ပါလိမ့်မယ်ခဲကြည့်ကြအောင်နောက်တစ်ခုကျွန်တော်ကျွန်တော်ကတော့တဲ့နုံးနေနာပုတ်နေတာမျိုးလုံးမကောင်းပါဘူးတဲ့ခရစ်ဆိုဒါကြောင့်မလို့ချက်ကိုစာအုပ်ကိုဘိုးတဲကြီးတဲ့ခါတဲ့ကွက်လက်ကိုတဲ့ကီအောရဟမီတာကွက်လက်ကိုဆွရပါတယ်တက်ရပါတယ်ပေါ့နော်ကွက်လက်ကိုတက်ရပါတက်ကိုတက်ရပါတယ်တဲ့အဲအားသူကျွန်တော်ပါလဲတော့မျိုးလုံးဖြစ်တဲ့တော့ကျွန်တော်ပါပြမယ်အန်ကယ်အောင်ဆိုတော့ပါလဲတော့ညံမှန်ကိုပဲယူပါမယ်ကဲဟုတ်ပြီလာပြီ241နေရီနဲ့မနေ့ပြန်နဲ့시간있어요အချိန်ရှိပါသလားတဲ့နေရီမနေ့ပြန်ဂျုံမာနာကိုရှင်းတယ်요တွေ့ခြင်းလိုပါကျေးဇူးငယ်요တောင်းပန်ပါတယ်နေရန်မလက်ပြန်ကတော့ခြေကကျွန်တော်ကကွက်လက်ကကွက်လက်ဤကဤဆိုရကွက်လက်ကရှိပါတယ်တဲ့ကိုရန်ချင်းကိုသူငွေရမြေကတငယ်ချင်းတွေကိုတဲ့မာနာကီရိုဟဲဆိုရတွေ့ဖို့အတွက်လုပ်ထားပါတယ်ငွေရမြေကတငယ်ချင်းတွေကိုမာနာကီရိုဟဲဆိုရတွေ့ဖို့အတွက်လုပ်ထားပါတယ်တို့ပြောထားပြီးသားမနေ့ကအချိန်ရှိသလားငါတို့တွေတစ်ဆီလောက်တွေ့ခြင်းလို့ပါတစ်ဆီလောက်တွေ့ခြင်းလို့ပါတောင်းပန်ပါတယ်မနေ့ပြန်ကျွန်တော်ကနော်ရက်စုတ်ကြီးချိန်ဆိုထားတာပေါ့နော်နံပါတ်1ရက်စုတ်ကြီးဤဆော့ဆော့တဲ့နော်အကိုရချင်းတို့တို့ငွေမြေကတငယ်ချင်းတွေကိုမာနကီတို့ပဲဆော့ရို့တွေ့ဖို့အတွက်လုပ်ထားပါတယ်ပေါ့နော်โอเคပါငွေမြေနော်နံပါတ်1ဝယ်ဦးစရာရှိဝေးကျွန်တော်ကဖုန်းကိုပြောတာပေါ့နော်ကဲဟုတ်ပြီအဲဆိုရင်ကျွန်တော်ဖြေကနံပါတ်1ပဲနော်1ပဲဖြစ်ပါလိမ့်မယ်242ကိုတွားပြီးတော့ကြည့်ကြအောင်오늘은 디니가 로 일리오이 너 일리오이 일리오이 너 바이네 서로 드닝원 네네 베 피파레 콜라노 콜라가 로 투이 이오스미다 이오타 디 저런 바이 더 바투리 되고 너 마니가 더 아따빠 이오 보너 담바바이 너 아이다 바이 더 마니가 로 저런 바이 더 산네니 픽해 바레 소데라 저런 바이 더 저런 어제 베 피마 보너 마니가 서로 디니가 드닝원 네 마니야 산네니 소데라 저런 피 넘버 3베 피파레 메 답이 243고 따지지야 243 오늘은 디니가로 우리 나로의 사무실에 나로 용관의 꼴라이가 꼴라가 고잔났습니다 고잔나라디 뼈씨도 고잔났습니다 뼈씨도하게 바래 디니가로 나로 용관의 꼴라가 뼈씨도하게 바래 너 방금이 되고 사무실 안이 용관 어뢰가 너무 아양고래 더러워서 더럽다디 말해서 부디 아 sorry 봐 더워서 더럽다 그러면 니빠다 했노 다이아 말해서 부다 했노 더워서 아얀 부더져 마루의 용감과 아얀 부더져 이를 얼룩고 했노 할 수가 없었습니다 말해서 시켜 봐고 얼룩 말로 나게 봐고 했노 부더져 두루리 말이야 얼룩고 말로 나게 고 그러다 아이 저 말은 냉장고 냉장고 뒤처럼 말해서 이게 됐다 에어컨
เนาะเศรษฐกิจจะนำไปต่อไปเลยต่อวิชาสกุลเราว่าเทเลวิชันทีวีกูเปล่าว่าไอ้ตัวจะนำมาท็อปโดสเรียลิปานีดาพิจารณาเรามาเลยเอลคอนไปใช่ไหมแกแค่วิโลต้องเสียทีนี้ก็เราเราจะงงกันเยอะเอลคอนเนาะเอลคอนก็เป็นสิ่งที่เราเคยไปเลยสามสิบอันนี้จงงานเป็นก็ยังพูดออกจากโลกเลยไปหาสูออฟซอร์สนี่ตาจะมาดอมาโลนายเก็บบางกูหรือกระบี่จ้าแกเหรอพี่ในยาลีเซนดีกูทับอีกตัวจีจ้าเวกูแกนั่งยาวกูเด็กนักเรียนเนี่ยถ้าตอนไม่สรุปสิ่งเด็กกวาละกากวาละอีกากวาละกาเด็กปันดูสิเจนตีบอกอีสอยาเหวี่ยสิกูสิเนียเนาะแล้วพี่อีกสิ่งที่อยากรู้เด็กเวกูแกเนี่ยนั่งยาวได้ยังเนาะชิมันจังอีก็ต้องอยู่เนาะนั่งยาวมาปนิกาพิโลลีพิโตจังเลยเนาะลูลีสุดละพิโตจังมาเนาะแกจีจียงเนาะนังยากูถ้าตอมเมสุรุชินนังยากูถ้าตอมเมสุรุชินมินูติกาเจนดีบ่าวเด้อเนาะกันดูสิเจนดีบ่าวไออะดิยากาเจนดีบ่าวสิโกสิยาบ่แม่ดียาก็รอนังยาตามบ่าวนี่ก็ผิดตัวจองเลยเนาะผิดตัวจองบ่าวแกอ้าส่วนจรเราผิดอ่ะบ่ผิดมั้ยสุรุชินติจาเด้อนังยากูถ้าเมสุมินูบ่าวลุเลยซะยอกอนบัสโฟเวโลบาเลยแม่โดจันดิจรบ่าวดอสิทธิ์ตรงบอกเราเนาะโดจันกูจีจียงโดจันโดจันเราไปผิดนี่บ่แลถ้าอยู่จะโน้ตบัตรทุกชั้นมาสี่ตรงเนาะที่สี่ตรงมาจะโน้ตพันธุ์มาเปลี่ยนมาที่ตรงอะไรเนาะจะคุยเปลี่ยนอะไรค่ะอะไรเปลี่ยนอะไรค่ะที่จะโน้ตดีโลที่สี่ตรงที่ตรงอะไรเดี๋ยวพี่มีห้องอะไรที่ราบิดามีห้องดีจะโน้ตปฐมภูขันเต็มมาเลยก็เราเลยเนาะลิซ่าก็คือเราว่าสัญญาขัดทุนนะสัญญาขัดทุนที่จะโน้ตบัตรช่วยพิซซ่าก็คือเราเนาะพิซซ่าก็คือเราเนาะจะสัญญาขัดทุนเลยจีจียงตัวมีมาพี่อีเดียนกันเนี่ยที่บอกไปเนาะถ้าไม่ตัวพิซซ่าก็พิซซ่ามาเนาะที่มาว่าจะลองไปเลยต่อพิซซ่าก็พิซซ่ามาเนาะจะลองอเมซอนโนจิมาเกตโตเนาะอาริยันอาลีบาบาโชริกันจะลองไปเลยต่อตัวพี่รอไปลุยามาพิซซ่าได้ไหมเนาะโอเคโอเคอ่ะตัวนี้นัดคุยทับไปแล้วว่าจะอ่ะตัวฉันว่าพี่จะไปพิมพ์อะไรสักอย่างก่อนจะไปเลยต่อพาสปอร์ตไปพิมพ์อะไรไหมแกเหรอพี่ในอันนี้ฉันงางูกงนั้นพิซซี่ริโก้เดซันเวซันเวบีเดโน้เวฮูเอซันน้าโน้พิซซี่ริโก้เวบีเดโน้เดพันลูชิเจนเดบ้าควอลลาโก้เดโน้ปาติเซโยปาติเซโยสบายเลยปาติเซโยสบายเลยต่อลักขันมีบ้าพิซซี่ริโก้เวบีเดโน้ควอลลาโก้ลักขันมีบ้างูกงนั้นพิซซี่ริโก้เดคิววันคิววันอะก่อนนะพิซซี่ชิ้นเล็กๆนะเนาะพี่ซีเล่นเล่นเช่นตัวมหาวเดฟันบุพี่ซีเบบี้รอน้องก็ภาษาเปลี่ยนอยู่แล้วที่พี่ซีอยู่มาใช้ลูกคนสายมันมาลูกเปลี่ยนมีลูกภาษาเนี่ยเปลี่ยนเลยเรียกคาราวจะมาแล้วฟันบุรอดาลูกคนเนาะเนาะฟันบุรูปัดเตะเนาะพี่ซีเป็นภาษาเปลี่ยนมีลูกลักษณะคำว่าพิลิโอเฮโอลูอับบาร์พิลิโอเฮโอจะมาแล้วลูอับบาร์พี่ซีที่กูเว็บเปลี่ยนน้องเจนตีบอไอเดียจากูลักษณะเบบ้าพี่ซีที่กูเปลี่ยนเลยราตอมโฮเปลี่ยนมวยเนี่ยเปลี่ยนเลยเด็กขามาลัวบาเลยเด็กจนภาษาพูดจานตะกูจินคัตถุกะยังสุจินจะเอาไปก็บังชากูเปล่าวะเนาะไอเดียจะมาเลยพี่ซีเว็บเปลี่ยนมินูติดที่จะบอกบังชาเปลี่ยนจะบอกกูเรียมาที่จะเอาไปเลยก็เนาะฟังบุกิการีอิสมิดาเนาะบาเลยก็พี่ซีกูเปลี่ยนเลยลุยอะไรพี่ซีเปลี่ยนเปลี่ยนเลยลุยอะไรคาราดิชีราพิจารณามินูติทีพีซีกูทุกคู่มาใช้กุ้ยเซนจะฟังจากพี่อาวิโรเนาะฟังบูราสุอิสอจะนำไปเลยสุดเลยเนี่ยเนาะฟังบูราสุอิสอจะนำไปเลยสุดเลยเนี่ยพีซีกูเปลี่ยนอาวิโรไปเลยก็เลยเลยลุยใช้ไม่ได้เนาะแล้วจะนำพี่อาหนึ่งเลยบ้าเนี่ยลีเซชอบกูตัวจีจีอ๋อเนาะเนี่ยลีเซชอบ지금내그울에인천에인천에서저는바이러스로인인천크이즌에꼴라이가꼴라가들어오고있습니다원라와들어오다디원라들어오고있다고있다디반네디소라디가벼러나아쿠인천크이즌에꼴라가원라니바레승계여러분께서는라이바시님의루지리담마가로เนาะแอนเจลสันฮะแอนเจลสันเราเฮียลีเลยจีจีอ่ะเนาะจะไลน์นี่เนาะอันนี้ซีเมนไลน์ลีบาร์เนาะอันนี้แค่เนี่ยจะทารีบายกุลาเมสุยจะทานี่มันยี่เอาโลจะเนาะเนาะมาไลน์วาลีบีร์อะไรอันนี้ไลน์ลีกูจะเนาะไปเลยต่อแอนเจลสันก็เข้าไปอันนี้แค่เนี่ยไลน์ลีโลไปเปลี่ยนมาบ่เนาะ
ဒီ line လေးပြောတာပါเนาะဒီ line လေးပြောတာ engine sound ကျွန်တော်ယထားတွေเนาะကိုရီးယားမှာကျွန်တော်ယထားစီးတဲ့လူတွေတီးပါတယ်ဒီ line ရဲ့အနောက်မှာပဲနေရတယ်ပေါ့เนาะအဲဒီ line ရဲ့အပြင်နောက်မှာပဲနေရပါအဲ့ဒါကိုကျွန်တော်ပြောလဲဆို engine sound လို့ပြောပါတယ်ဒီမှာပါเนาะဥပမာဒီဟာလေးပေါ့ဒီဟာလေးကျွန်တော်ပါလာယထားရဲ့ platform เนาะစင်ချံပို့တော့ပေါ့เนาะစင်ချံ platform เนาะดีลีลีเนี่ยเลยก็เนาะสตาร์ทชีเนาะไอ้ลีเนี่ยเลยก็จ้ะတော့ကျွန်တော်ว่าจะยถาเนี่ยถอดละเมตูนี่ก็ไอ้ปอนด์ถ้ามาကျွန်တော်ยถาซีเมตูก็ดีบัดดีบัดดีหน้าผัดเนาะยันจุดีโฮดีบัดหน้าผัดมาကျွန်တော်ว่าแล้วมัดแยกပြီးတော့ดันซีနေရမယ်ญาဖြတ်လို့လုံးဝမရပါဘူးကိုရီးယားမှာญาဖြတ်တဲ့လောက်ကလုံးဝမရှိပါဘူးတတိထားပါဘောเนาะโอเคဟောဒီมาလို့လေးစာစောကိုဆောเนาะကျွန်တော်ပါလာတော့ဒီมาလို့တယောက်มัดแยกနေပါကဲဟုတ်ပြီเนาะကျွန်တော်ပြောထားတာ live version နဲ့မဲ့တဲ့လူတွေထားမှာကတော့ engine sound ဆိုတော့ကျွန်တော်က Anakin C လေးရဲ့ background အပြင်ဘက်တို့တဲ့เนาะမူလျောနာချူရှိ parameter မူလျောနာဒီနောက်ဆုတ်ပြီးကိုเนาะဖယ်ပေးဖို့မူလျောဒီပြောပါလဲမူလျောနာဒီနောက်ဆုတ်ပြီးဖယ်ပေးเนาะရှောင်ရှားဒီ element တွေဖြစ်သွားမယ်ကဲဒီမှာကျတော့ကျွန်တော်ကလည်းနောက်ဆုတ်ပေးဖို့အတွက်เนาะချူရှိ parameter မျှော်လင့်ပါတယ်တောင်းဆိုပါတယ်เนาะ element တွေပေါ့အခုအင်ချုံကိုနော်အင်ချုံခီးစဉ်ကွက်လက်ကနော်ဗာလဲဆိုတော့ဝင်လာနေပါတယ်တဲ့လိုက်ပါစနစ်မဲ့လူကတော့အင်ချုံဆုံးဆိုတော့အနေကလိုင်းလေးရဲ့နော်အပြင်ဘက်တို့တဲ့ဗာလဲဆိုတော့နော်ဆုတ်ပေးဖို့အတွက်နော်တောင်းဆိုပါတယ်ဆိုတော့ကျွန်တော်ဖြိုးသွားလက်မှတ်ကိုပြောတာပါယောချာတိယထာပါယွမ်ဒီကျွန်တော်ဗာလဲခီးကိုပြောတာပါယေမဲကျွန်တော်ဗာလဲချုပ်တင်ဝယ်ယူခြင်းပေါ့နော်အဲ့တော့ကျွန်တော်ဗာလဲယထာပဲဖြစ်မှာပေါ့နော်ကဲဟုတ်ပြီ249ပြောကြည့်မယ်249မူဆွန်ဟာမူဆွန်နာမှာတည်ကြပြီကျွန်တော်နောင်းလိုက်ပါမနော်နောင်းနေလိုက်ပါပြကြည့်ကြအောင်မူဆွန်ကွက်လောက်ကိုတဲ့နော်မူဆွန်ကွက်လောက်ကိုတဲ့နော်စာလျောကိုဟဲ့ယူဝယ်မလို့လဲနော်ဘာကွက်လောက်ကိုဝယ်မလို့ပါလဲတဲ့နော်ဒါပြီအွန်ဒိုဟာတဲ့နော်အွန်ဒိုဟာတဲ့ဆိုပါလဲဆိုရင်အာနော်အွန်ဒိုဟာတဲ့ကျွန်တော်ပါလဲဆိုအာပါလဲဆိုရင်အာအားသာလုပ်တဲ့အခါမှာပေါ့နော် evil ဘာလဲဆိုဝိမေနော်ဘာကြီးတို့ဘာလဲဆိုဘာကြီးကျွန်တော်ဘာလဲဆိုဘောင်းမီကိုစာလျောက်ကိုဟဲ့ယူဝယ်မလို့ပါနော်အားသာလုပ်တဲ့အခါမှာဝိမေဘောင်းမီကိုဝယ်မလို့ပါနော်တကယ်ကြမူဆုံးဘာကွက်လောက်ကိုဝယ်မလို့ပါလဲကျွန်တော်အားသာလုပ်တဲ့ခါမှာအားသာလုပ်တဲ့ခါဝိမေဘာကြီးကိုဘာလဲဆိုဘာလဲဆိုဘောင်းမီကိုဘာလဲဆိုဝယ်မလို့ပါဆိုတော့ကျွန်တော်ဘာလဲဆိုရင်တော့ဘာဖြစ်မလဲဆိုလို့ရှိရင်ဘာအာနံပါတ်1ပေါ့နော်ကိုကိုဒီကျွန်တော်ပါလဲတော့ဝိတ်ကိုပြောတာပါကိုဗန်းကိုပြောတာပါဂါဗန်းကရာ8ပါမှုကြတော့ပါလဲအုတ်ထုတ်ကိုပြောတာပါအဲ့တော့ကျွန်တော်ဖြေရပါလဲတော့နံပါတ်1ပို့ပဲဖြစ်ပါလိမ့်မယ်248ကိုလာပြီ248ဖိလစ်ပင်းဟာဖိလစ်ပင်းရဲ့ကာနုံနော်ဖိလစ်ပင်းကိုသွားတယ်တဲ့ဘီယန်ကီလင်းပြန်လက်မှတ်နော်လင်းပြန်ဖြိုးနော်လက်မှတ်ကိုတဲ့ဖိလစ်ပင်းကိုသွားတယ်လင်းပြန်လက်မှတ်ကိုတဲ့ရဲခါလေးကိုရဲခါလျောကိုဟန်န်တယ်ယိုဘာလဲတော့ဘူကင်လုံးမလို့ပါတဲ့နော်ဘူကင်လုံးမလို့ပါတဲ့နော်ကဲဟုတ်ပြီဒီဘက်ချက်မှာနားလည်းပြန်ပြီးပြောကြတယ်ကွက်လတ်ဆိုတော့ကွက်လတ်တို့ဟာရှိကေဆိုယိုလုတ်ပေးရမလားကွက်လတ်တို့လုတ်ပေးရမလားဖြုံးတို့ဖြုံးတို့ဒီ one way ကိုပြောတာပါနော်ဖြုံးတို့နော်ကျွန်တော်ဘာလဲဆိုရင်တကြောင်တည်းပဲတဲ့ဟာရှိကေဆိုယိုလုတ်ကြမလားပါနော်ဘူကင်ဖြတ်မလားပါနော်ကျွန်တော်လင်းစီးတယ်ဆိုလို့ရှိရင်ကျွန်တော်ဘာလဲဆိုရင်round ticket ယူမလားသို့မဟုတ် one way ticket ယူမလားပေါ့เนาะအဲ့လိုမျိုးသူကမေးလိုက်တာပါ။ No one way ဆိုရင်တော့ကျွန်တော်ဖြုံးတူကိုပြောတာပါ။ round ဆိုရင်တော့ one boat ကိုထုံးပါတယ်။ Okay ချစ်ချစ်အောင်။ဖိလစ်ပင်းကိုသွားတဲ့လင်းလမ်းမျိုးလက်မှတ်ကိုတဲ့ booking လုံး booking လုံးမလို့ပါသူကလည်းမေးလိုက်တယ်။ one boat เนาะဘာလဲတော့အသွားပြန်လုံးမလားသို့မဟုတ်ဖြုံးတူဆိုတော့เนาะတစ်ကြောင်းတည်းပဲတစ်ကြောင်းတည်းပဲလုံးမလားလို့ပြောလိုက်တယ်ပေါ့เนาะအဲ့တော့ကျွန်တော်အဖြေကပါပြလဲတော့1ဖို့เนาะဒီဟာလေးကိုတရားမှတ်ထားပါဇာဝင်းမှာလည်းပါတတ်ပါလေเนาะရေမဲဆိုတော့ပါလဲဆိုဂျူတင်ဝယ်ယူခြင်းယောဟန်ခရီးသွားခြင်းချီဆိုကန်ဆယ်ပါကျွန်တော်လိန်လက်မှတ်တွေဝယ်လို့ကန်ဆယ်လို့ချင်လို့ဆိုရင်ချီဆိုပေါ့เนาะလူတစ်ယောက်ကိုခေါ်ပြီးလို့ကျွန်တော်ကန်ဆယ်လို့ချင်လို့ဆိုရင်ချီဆိုအများရင်တတိထားပါကိုရီးယားမှာကျွန်တော်တစ်ခုခုကန်ဆယ်လို့ချင်လို့ဆိုရင်ချီဆိုပါအမှတ်ရပါတယ်ကျွန်တော်ဆောက်ဆိုင်မှာသွားပြီးတော့ booking ယူရတယ်ဆိုလို့ရှိရင်အဲ့ဒီ booking ကအကြောင်းမျိုးကြောင့်ကိုကမသွားနိုင်ဘူးဖြစ်ဆိုရင်တော့ cancel လုပ်ချင်တယ်ဆိုရင် cancel cancel ဟာကဲ哦အဲ့လိုနော် cancel လုပ်ပါမယ်လို့ပြောလိုက်တယ်နော်ဆိုရင်ဒါလိုလုပ်ပေးပါလိမ့်မယ်ကဲအဲ့တော့ကျွန်တော်ဖြေရပါပြီလဲဆိုတော့ one book ဆိုရဲကျွန်တော်ပါလဲဆိုရင်အသွားပြန်လုပ်ပါလားသူမဖြုံးတော့တချောင်းလည်းပဲလုပ်ပါ
အဲ့လိုမျိုးဖြစ်ပါတယ်ကဲကြောင်249ကဲကြောင်တက္ကစီတဲ့တက္ကစီကွက်လက်ဤကနော်ကွက်လက်ကကျွန်တော်တို့အမြဲတမ်းတတိထားပါကျွန်တော်ဒီကွက်လက်ကိုဘာသာထည့်တယ်ပေါ့နော်ဘာသာသာထည့်မပြောင်းလို့ဆိုရင်တက္ကစီကဗီဇာကိုဈေးကြီးပါတယ်တဲ့နော်အဲ့လိုဖြစ်သွားပါပါကျွန်တော်ပါလို့ဒီကွက်လက်လေးကိုမပြစ်မနေထည့်ပြီးတော့ဘာသာပြန်ပါဒါမှကိုကသူမေးချင်တဲ့မေးခွန်းကိုကိုကပါလဲတော့အလွယ်တကူလေးကောက်ထည့်နိုင်ပါပေါ့နော်ထက်စီရဲ့ကွက်လက်ကတဲ့ဗီဇာရောဈေးကြီးပါတယ်ကြဲဆိုဒါကြောင့်မို့လို့ကျွန်တော်ကတော့တဲ့ဘောစနာပစကားသုံးဟုတ်တဲ့ချီယာချောတို့မြောက်ရထားကိုထားကိုစီးပြီးတော့ဒါညောရောသွားပါတယ်ပေါ့နော်နော်အလို့ဒီပါတက်ရောက်နေတဲ့သွားတယ်ပေါ့နော်တက်စီရဲ့ကွက်လက်ကဈေးကြီးပါတယ်ဒါကြောင့်မို့လို့ကျွန်တော်ပစကားသုံးဟုတ်မြောက်ရထားကိုစီးပြီးတော့လွတ်သွားပါတယ်ပေါ့အဲ့တော့ကျွန်တော်ဘာဖြစ်မလဲဆိုလို့ရှင်လို့ရှင်ဖြိုသည်လက်မှတ်သုံးဖို့ဇယားကိုပြောတာပါကဲဟုတ်ပြီတက်စီကိုကျွန်တော်လက်မှတ်နဲ့မရှိရပါဘူးကဲချမ်းတုံနော်ချမ်းတုံလေးခဏထားရမယ်နော်လာပြီဟျောင်းကွန်ငွေသားတက်စီရဲ့မှာတက်စီမှာငွေသားကတော့ဈေးကြီးပါတယ်တဲ့နော်မဖြစ်နိုင်ပါဘူးယူကွန်းတော့ပါလေအဖိုခါပါလေယူကွန်းတော့ပါလေအဖိုခါရမယ်နော်โอเคကြောက်ချမ်းတုံကိုကျွန်တော်ရှာကြည့်မယ်ပြန်ငွေပြောတော့နော်ကောစရတောင်းတော့စတူဟမ်โอเคပါအဲ့ဒါဆိုရင်ကျွန်တော်ဓာတ်ရပါလဲဆိုရင်ငွေပေါ့နော်ကျွန်တော်ပါလဲဆိုပြန်ငွေလည်းပြောလို့ရပါတယ်ပြန်ငွေလို့ပဲပြောချင်ပါတယ်နော်โอเคပါအဲ့ဒါဆိုရင်ကျွန်တော်ဖြေရပါမယ်နော်ယူကုံးဆိုတော့ကျွန်တော်ပါလဲဆိုဖူခပဲဖြစ်ပါတယ်ကဲဟုတ်ပြီကဲအဲ့ဒါဆိုရင်ကျွန်တော်ဒီနေ့အတွက်မချီမပါကျွန်တော်ပါလဲဆိုနောက်ဆုံးမေးခွန်းပဲဖြစ်ပါတယ်ကဲဟုတ်ပြီ250ဟန်ကုတ်ကဲဆောနော်ကိုရီးယားမှာကတော့ B ကအိုမျိုးမိုးရလျင်ကွက်လက်ကိုတဲ့ဆော့ရုပ်သုံးပါတယ်နော်ကွက်လက်ကိုအသုံးပြုပါတယ်ပေါ့နော်မိုးရလျင်ကွက်လက်ကိုအသုံးပြုပါတယ်လွယ်လွယ်လေးအားနော်ဒီမျိုးကပူဆမ်းပေါ့နော်ဒီကဲဟုတ်ပြီကျွန်တော်ဆက်ပြီးတော့ဂရေကိုဟုတ်လားနော်ဦးဒီနာရာရဲ့ဆောင်းနှုန်းငါတို့ရဲ့နိုင်ငံမှာကတော့ B တို့မိုးကိုတဲ့ကုညံဒီတိုင်းပဲမာကြာရို့ထိမှန်ပါတယ်ရှင်းပြောရင်ကွာတို့နိုင်ငံတွေမှာဆိုရင်တော့မိုးဆိုရင်တော့ထီတော်မလို့ဒီတိုင်းပဲရေစုခံလိုက်တယ်လို့ပြောလိုက်တာပါနော်ဘီကမိုးကတဲ့ဂျာကျူမကြာခဏဂျာကျူတော့လေမကြာခဏတဲ့အန်ဝါဆော့မယွာတော့ကြောင့်အန်ဝါဆော့မယွာတော့ကြောင့်ဘန်ကောက်ကတညိုးတော့ပါလေတော့မိုးမကြာခဏမယွာတော့ကြောင့်ဘန်ကောက်ဝဲယိုဝန်တာတယ်နော်နော်ဝန်တာပါတယ်မိုးရွာလို့နော်ဝန်တာပါပေါ့နော်ကျွန်တော်မရောတော့ကြောင့်ယူဟာတဲ့အတွက်သူတို့ဝန်တာပြောရှင်းရပါတယ်နော်အဲ့ဒီမျိုးလေးဆိုပြောလိုက်တာပါဟုတ်ပြီနံပါတ်1ကကူရိုနံပါတ်2ကဖာဂျီနံပါတ်3ကဦးစန်းနံပါတ်4ကချီမာစက္ကအဲအဲ့ဒါဆိုကျွန်တော်မလည်းတော့ဦးစန်းပဲဖြစ်မှာပေါ့နော်ဒီပေါ့ကဲโอเคပါကျွန်တော်ဒီနေ့အတွက်ဒါကနောက်ဆုံးပေါ့နော်โอเคပါကျွန်တော်ကြောင်းသားနေเนาะဆောင်းဝဲရက်ကလည်းနီးလာပါပြီဓာတ်ပုံတွေလည်းအားလုံး ready ဖြစ်နေမယ်လို့ထင်ပါတယ်တို့တပြည့်ကျွန်တော်ဖုန်းတွေပေါ့နော်ဖုန်းတွေကကျွန်တော်တို့ကဒီကိုရီးယားကတင်ပေးတဲ့เนาะကိုရီးယားကတင်ရတဲ့ကျွန်တော်ဒီဆောင်းဝဲเนาะဖုန်းတင်ရတဲ့ software ကအရင်နေနေတာဖြစ်တဲ့အတွက်ကျွန်တော်ဖုန်းက version နေတာလေးနဲ့ပဲတင်มาရမယ်ပေါ့နော်အဲ့အတွက်ကျွန်တော်ကြောင်းသားတွေเนาะ version နေတာလေးရှာထားပါအခုတည်းအချိန်ပြီးရှာထားပါเนาะဟုတ်ဖုန်းတော်တော်များများလူတွေမှာရှိတဲ့ဖုန်းတော်တော်များများက version ကကျွန်တော် block ဖြစ်နေမယ်ဆိုလို့ရှိရင်7.13ကဖြစ်နေပါလိမ့်မယ်အဲ့အတွက်7.13ဆိုရင်ကျွန်တော်ကဖုန်းတင်ရတာလုံးဝအဆင်မပြေပါဘူးเนาะ version ကို20ကိုရှာထားပါ Android version 20လောက်ကိုရှာထားပါเนาะโอเคပါကြည့်အောင်ဆိုရင်ဒီနေ့ကျအားလုံးကိုကျေးဇူးတင်ပါတယ်ပေါ့เนาะโอเคပါ